ဖရာရဲ့နှုတ်ကပတ်တော်ဟာအသက်ရှင်နေဖရာရဲ့နှုတ်ကပတ်တော်ဟာကျမတို့ရဲ့အနာဂတ်ကိုလမ်းပြပေးတာဖြစ်တယ်အခုကာလဟာကျမတို့လမ်းအထူးပင်လိုအပ်နေတဲ့အချိန်ဖြစ်တယ်ဟုတ်လားလူတွေတော်တော်များများလမ်းပြောင်းနေတယ်ဒီကာလကြီးကဘာကာလကြီးလဲကွာဘာတွေငါတို့ကြုံနေရတာလဲထူးထူးဆန်းဆန်းနေပြီပဲအရင်တော့နဲ့မတူလိုက်တာအရင်တော့ကတော့ငါတို့မနှက်ချင်နေဆိုတာခံမှန်းလို့ရတယ်ဒီနေ့မှာငါတို့ဘ
below Kala Gile, so below Luria Twee Nere Kala Chete. Demi Payata the Miriha, Dikala ha Bagala, so Tina in Nogo Bed or she. Pumbia be met than Shinno Winion or Jamaria and Nama she. And now Gaggo Pins and Bait had a Payat King Hale, Jamaria Bama she. Hallelujah. Ame, Edotha Bedoma Lamma Bianimo. Ame, Ero Dikala go, Jamaro Tibo Lure, below Kala, Mule, so Jamaro Tibo Lure, Lue, Dinianis, since Ame, so no Baduma Medina. နော်သင်ကဘေးရင်စီယာပရောနော်မဟုတ်တဲ့အတွက်သင်သိနိုင်မှာမဟုတ်ဘူးလို့လူချိုးတွေကတော့ပြောကြလိမ့်မယ်ဒါပေမဲ့မိတ်ဆွေသိလားကျမတို့ရဲ့အနာဂတ်ကိုတန်ရှင်းသောဝိညာဉ်တော်ရဲ့ဖွင့်ပြချက်အပြင်သိနိုင်ဖရာသခင်ကလည်းကျမတို့ကိုသိစေခြင်းလဲဟာလေလုယာဤသခမျိုးရဲ့ဘိသိက်ကအချိန်ကာလတွေကိုပိုင်းခြားပြီးသိနိုင်တဲ့ဉာဏ်ရှိတယ်တဲ့ပြောပါဦးငါဟာအချိန်ကာလတွေကိုပိုင်းခြားပြီးသိနိုင်တ
ma phaya thakin a lo ro ko ti pi lo tin ha lan shao nai lei me hallelujah a lo aku le shi chain ko tin ba lo myin lai aku le shi chain ma ba lo ya ma le ti ma be aku kala ma chuma ro man kan zwa ne atat shin lei me man kan zwa ne lo saung lei me man kan ne ya let de ko anagat ma yait tain ya ma phit de ba ni ya ko man kan ne ya let de anagat ma yait tain chin lai Hallelujah. Amen. Jama ro man kan ne yale de anagat ma yait tain chin ne. Akhu kala ma jama man kan so atat shin mi man kan ne yale de anagat ma yait tain chin na phit de. Phaya thakin ha akhu kala ma ji ma de alok ko lou ni. Da mae ta phat ma le be yan du ga le ji ma so phit si bo yan twa chou sa ni de. A ro si bwa ye de jama ro gaba ye si bwa ye ko chi me so yin le tot tor le ko thi khai da phit de. Ne dai ma gaba si bwa ye ga to tat la de so le tadin ha ma shi be ne. No cha la de so le tadin me ni sin cha ni ya. Malaysia nainga ma so yin economic sia khat man ne Malaysia a nei song no khon na hne si bwa yi a yin lo pyan phit pho yan twat yong kan ya au me lo pyo de lu a nei ne chi me so no da totor le ko so yin ya de a che a nei ma shi ye lu mu yin ma juma ro chi me so yin le tiao ne tiao twei lo ma ya mu thi lo ma ya bu no juma ro no loneliness so de ha nga thi chan lai da so de ya de lu ri mya so khan sa ya de a chein phit de Malaysia nainga ma di totor le ma be juma tadin ja ya 2020 ne 2021 a twen ma ko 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 tat te de lu 600 jo ရှိရမလေးရှားလူမျိုးတွေအပါအဝင်ပေါ့နော်မြန်မာတွေလည်းဒီထဲမှာအချို့အနှဲငယ်ပါတယ်ဒါပေမဲ့မြန်မာလေးရှားတွေကိုယ့်ကိုယ်တတ်သေးတဲ့အရာတွေအများလားဘာကြောင့်မလို့လဲဒီလူမှုရေးနဲ့ပတ်သက်ပြီးတော့အကြီးကြီးတိုက်ခိုက်တဲ့အချိန်ကြီးဖြစ်တယ်လူတွေကကိုယ့်ကိုယ်တယောက်တည်းနေတဲ့ခါမှာနော်တောင်စင်းစားမြောက်စင်းစားနေနော်နောက်ဆုံးမှာဘာမှမဖြစ်သင့်တဲ့အရာတွေမလုပ်သင့်တဲ့အရာတွေကိုလုပ်မိတာဖြစ်တယ်အဲဒါကြောင့်ကိုယ့်ပဝင်းခြင်းမှာရှိတဲ့လူတွေကိုကျမတို့အားပေးဖို့လိုတယ်ဖခင်ခင်နဲ့မိတ်ဆက်ပေးဖို့ရန်အတွက်လိုတာဖြစ်တယ်အာမင်ပြီးတော့ကျမတို့သာသနာရေးအရာကြည့်မယ်ဆိုရင်လည်းဟာကြီးကြီးတိုက်ခိုက်တယ်အသင်းတော်တွေပိတ်ထားခြင်းခံရတယ်ယုံကြည်သူတွေချင်းချင်းစုဝေးလို့မရ Home Stay တွေတောင်လုပ်လို့မရတယောက်နဲ့တယောက်အင်တအင်းထဲမှာဝိပုကိုကိုယ်လို့တော့မရဘူးဖြစ်တယ်မလေးရှားမှာဆိုရင်ကျမတို့9ရောက်ထပ်ပို့ပြီးတော့ဘယ်နေရာမှာမှစုလို့မရဘူးအဲ့တော့အဲ့ဒီအရာကဘာဖြစ်စေလဲဆိုကျမတို့ခရစ်တော်အတွက်အသက်ရှင်မဲ့လူတွေဖခင်ကြောင့်လာမဲ့အရာတွေအစိတဖြစ်စေတဲ့အရာတွေရှိနိုင်ငံရေးအရာကြည့်မယ်ဆိုရင်လည်းနိုင်ငံနေဟာတည်ငြိမ်နေဆိုတဲ့အရာတော်တော်လေးကိုရှားပါနော်မြန်မာနိုင်ငံကအစပေါ့မလေးရှားနိုင်ငံမှာဆိုလဲနိုင်ငံရေးတွေမတည်ငြိမ်တဲ့အရာတွေဖြစ်နေတယ်အမေရိကမှာလည်းဒီတိုင်းပဲဖြစ်တယ်နော်နိုင်ငံထဲမှာဒီလောက်ယောဂါတွေဖြစ်နေပြီမဲ့လဲစန္ဒပြတဲ့အရာတွေဇူပူတဲ့အရာတွေနော်လူတွေဟာဒီအရာတွေကိုဇက်တိုက်လှုပ်ဆောင်နေတယ်ဆိုတော့ကျွန်တော်တို့တွေ့မြင်ရတယ်စစ်မှတ်တွေရတယ်ဆက်လက်ပြီးတော့ဖြစ်နေသေးပဲဖြစ်တယ်ကျွန်တော်တို့မြန်မာနိုင်ငံမှာတော့ပြည်တွင်းစိတ်တယ်အခုတည်းကမငြိမ်သေးဘူးနော်ကျွန်တော်တို့ဒါတွေကတော်တော်လေးကိုစိုးရွားတဲ့အခြေအနေတွေဖြစ်တယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ကျန်းမာရေးအရာကြည့်မယ်ဆိုရင်လည်းအားလုံးသိတဲ့အတိုင်း COVID-19 ရောဂါကြောင့်เนาะခုက COVID-19 နောက်မှာ2021ရောက်လာတဲ့အခါသူကဗီဇတွေအမျိုးမျိုးပြောင်းပြီးပုံစံတွေအမျိုးမျိုးပြောင်းလာတယ်ဟုတ်လားတိုက်ခိုက်မှုတွေရှိလာတယ်เนาะပြီးခဲ့တဲ့တလောကပဲเนาะကြားရတယ်ဒီအိန္ဒိယကလာတဲ့ COVID ပိုးဟာတော်တော်လေးကိုပြင်းထန်တယ်ဆိုတဲ့အရာတွေကျွန်တော်တို့ကြားရလူတွေအဲမှာပြောရမယ်ဆိုကြောက်စရာကောင်းတဲ့ကာလကြီးတစ်ခုဖြစ်တယ်ဒီအဖက်ဖက်ကဖိအားတွေမြင်အောင်ကြည့်ပါစီးပွားရေးလူမှုရေးသာသနာရေးနိုင်ငံရေးကျန်းမာရေးဒီဖိအားတွေကိုလူတယောက်အနေနဲ့ခံဖို့ရန်အတွက်ဆိုတာတော်တော်လေးကိုမလွယ်ဘူးဖြစ်တယ်တာမန်လူတယောက်ဆိုရင်ပြောတာပါတာမန်လူတယောက်ဖျားကိုမသိတဲ့လူတယောက်ဆိုရင်တော့ဒါတွေကိုယဉ်ဆိုင်ဖို့တော်တော်လေးကိုမလွယ်
ဒါပေမဲ့မိတ်ဆွေသိလားဖခင်တခင်ကျမတို့အဲ့ဒီအထဲထဲမှာအခုချိန်အထိသင်ဟာအသက်ရှင်နေသေးတယ်အခုချိန်အထိသင်ဟာခွန်ရှိနေသေးတယ်အခုချိန်အထိဖခင်ရဲ့ဘက်ကိုလှည့်နေသေးတယ်ဆိုတော့ဖခင်ကသင်ဘက်မှာရှိနေလို့ဖြစ်တယ်ဖခင်ကသင်ကိုစိတ်တက်ပိုင်းဆိုင်ရာမှာဖခင်တခင်မြင့်တင်ပေးထားသေးလို့ဖြစ်တယ်အာမင်ပြောပါဦးဖခင်တခင်ကလည်းအတူရှိနေတယ် Amen. Hallelujah. အဲ့တော့ဒီကာလရဲ့ဘာကာလကြီးလဲကွာလို့လူတိုင်းကမေကွန်းထုတ်တဲ့အချိန်ကြီးဖြစ်တယ်။ဒါပေမဲ့မိတ်ဆွေဒီကာလတည်းမှာဖျားသခင်ကဆုံးရှုံးမှုတွေကိုကျမတို့ကိုဖြစ်စေမှာမဟုတ်ဘူး။ဖျားသခင်ကတာ၍ကောင်းတဲ့အနာဂတ်ကိုကျမတို့တို့ပြင်ဆင်ပေးထားတယ်ဆိုတာကျမတို့မြင်နိုင်ဖို့လိုအပ်တယ်။ ပြောပါအောင်တာရွေးကောင်းတဲ့အနာဂတ်ကိုဖျားပြင်ဆင်ပေးထားတယ်။တာရွေးကောင်းနေဆိုဘေးရောက်ပြောတာအရင်ကထက်အဲ့ဒီခက်ခဲမှုတွေပြဿနာတွေမကြုံခင်ကအခြေအနေထက်တာရွေးကောင်းတဲ့နိုးထမှုတာရွေးကြီးမားတဲ့နိုးထမှုတာရွေးကြီးမားတဲ့ကောင်းကြီးမင်္ဂလာတာရွေးကြီးမားတဲ့ဖျားသခင်ရဲ့နိုင်ငံတော်ရဲ့ကျေပြန့်ခြင်းတွေကိုဖျားသခင်ပြင်ဆင်ပေးထားတာဖြစ်တယ်။အာမင်အဲ့ဖျားသခင်ကျမတို့ကိုဆုံးရှုံ
Yendu garo, a chiche, a lolo mabe. Dikala matuaro tu yen nanganga, no, kong songje yaw labi soro. Tu tanai namya a chiche, choza mabe. But what God is doing, payagin balo needle. Do dole te poma tara payadi. Bono po tono muye. Bono di te poma ten shalia, shile me. Hallelujah. Nanu kap jam pechene. Do dole te poma tara payadi, po tono muye. Hold it, Mount Mighty Garo, a GJ 220. Dabbing me any a chama. Payadin Piao Dwama, hope. Any chama. Jamaru Riha Lamb Yaw Dwama, hopeful. I mean, Babja Merele. Payaya Bonga, Jamaru Apoma, Botonle, Piovan Glory. Payad Gay Bongoha, Jamari Apoma, Jima Zwa, Tinshama Pite. That's a prophet, dear prophet, pure. Payad key, Gmar and no tamu. Gabat the mima, the kama, mimim boot, Gmar and no tamuja, shema sound it. Hallelujah. Lun and a gym is what I yapchen, I mamma. Payajan in Amapuyana, the only day around a room at Tuyao, a little kalaima, Gmar and no tamu, a blubjan, I male, Choria, Ayor is the guardian of Pure. Hello, Prophet Dorogo Yomjiba. Amen. Prophet Dorogo Yomjiba, Payai, Prophet Yapure, and Nagama, Gabama to come on a chip pude, Gabaye, the mima to come on a chom pude, you know, a jabure, no tamu, no shide, hella, Azusa, no tamu, Africa, and no tamu, the me, a cool lame, no tamuga, and you know, a pick them ya, no tamuri, alunta, tayue, Gmare, no tamu pileme. Hallelujah, pure on glory. Amen. Payai, bono ha, boton ome. Mount my gala then Joan Lo. I am Mount Wabi Lomatene. Mount my gala rima then Jaune Lo. Mionesia made Wabi Lomatene. Mount my gala rima Jaune Lo. Maro and Nagatia many avelo, Matinine, Jamaria and Nagama, Payagi a bone on it, sound journey up today. And Nagaha, a lunchima and no tamuriga sound journey up today. And Nagama Payagi a lump bongi ome. Hallelujah, Jamane do wink a mound, but love them mama. Payaye a ling a mound a longo, Luamonine. Is it that I can't camp a love them mamazi? A ling yaw like a mounty a little bead wire. A lay up deed what is on the shoe. A near a ma, a lay out like a mound up deed wire. Dilobe payaye bono ha, de a mound ego, mount holy me. Jamadao canzajan a bionium ho. Jamadago, a jamme, makes you happy general inspiration message jamabinia mo, da prophetic message pite. Da chance hyen, no good pet or pite. And it was yomji dure and nene, jamaru the prophet is the gal, yomji yame, yomji piro, and a poma, meta yame, ti sao yama pite. Ame, a jamadinama hore ya inspiration message mahobu, makes you prophetic message go pionia, ti yomji be a poma, meta yame. Hallelujah. Pajamulu jama pure nine the lay. They edit a poma be pure hare. He shall chouse and a demave. Then talo, lino, they a lay out lobby.
Tara Payai bone or the thin boma, boton le shibi. And Payaga, my mighty lames rago teat hare. He's a tila, Payakinga. Master Pit. Yoyamesu, Gavaji the coom long or blend swedo dua, Payaki. Tomorrow, gong in parkinga. Aya a longo season odu. Yes, we do. A song of debu, daha, minu, a poma, nga bono, tin shabu, and dra, minu chom yara, where she did it. Yo, about a song of debu. Pay a bone tin shabu, and dra, chom yara, where she did it. Hello, Jamaruga, no dear chain, you tenara, that song to Avila, I wrote a bit in Galario, Yaramo de Mode, a bit in Galamiaudi. Jamaru cheese on your in dua, my pit, hallelujah. But not a good nalezi chin. Below Galabe, pipit. พญาทခင်ဟာနိုင်လိမ့်မယ်ယန်သူကဘယ်တော့မှအနိုင်မရရဘူးဒီအချိန်ဒီမှာယန်သူကနိုင်သွားမလားလို့မထင်ပါနဲ့ကျွတ်ကျွန်မတို့လာပြောရဲဆရာမစာရန်အရန်အလုံးလုံးနေရနော်ဘုရားသခင်ဘာလုံးနေလဲစာရန်အရန်ကြီးကျယ်အလုံးလုံးနေရနော်စနိုင်ငံရေးတွေမှာစီးပွားရေးတွေမှာကျန်းမာရေးတွေမှာလူမှုရေးတွေမှာအိုးအဖက်ဖက်မှာစာရန်အရန်အလုံးလုံးနေဘုရားသခင်ဘာလုံးနေလဲကျွတ်မသိဘုရားသခင်ပြင်းနေတဲ့လူတယောက်လိုပဲမြင်
Saran belau bermian elu tu kau tu tenten. Tu apa yang ada kaya? Yesu itu ada story dia tu malu pukir. Yesu Kristus tu karai mama cinta bojo zareka. Tu tenar tu ayam cuci alai. Yesu karai entalai abi. Payah taro karai mau yau tu abi. Yeri Yesu lo tu abi. Eri Yesu aro ngalat tema tu abi lo tu tenara. But Yesu a tau yang yau deh ni mati ambil simjan ham yau deh. Hallelujah! Tu tindara tu naik bela demi me. Asoma payaga dia yago jodin Yesu bidap cete. Hallelujah! Nipang thane cikreya prof future dene jodin biro piokere dia yahap cile me. Naya taruhat karai mama dekhan lime. Tapi me tuhat tawiam nyau dene ma thamiam me. Thamiam deka Yesu ka loka jita ku longo kamiro tengok piang kola nangkere. Rendu aku cima belau actively alone lone ibu si. Payah dikini plan hega ni tu melup hubiat. Aja mah belajar. Devil is not that smart. Yang dua alat ini smart macam babu. Ayah ini ente menjiban eh. God is smarter than him. Payah dikini tu terang mah niang kau ni. Payah dikini tu terang smart seperti ni. Amin. Ayah ini ente menjine. Hole tu aji je jauzan ni. Tapi mah payah dikini plan hega ni tu betul mah lama mah hub. Payah dikini nangan orang be awmi mah macam. Cuma ni dua orang, payah nengen orang be awmian lagi ni. Cuma baru dah mesti dua orang ni leso, then prophetic declaration lalu ni apa sih deh? Then lalu kan ni biro dia yang hari ko cina bolu deh. Payah tadi ni apa sebab dia halum niau? Cuma ni apa sebab dia lagi deh yang yang ni dah winning type way winning jam sih deh. Then yang jong jing ko then dia ni cinga yang dua ko caw nyon sih deh. Yang dua ko then baru dia ni alat dia. Hey back off lo then dia ni ane adu adu be. Now so like meh di ni ama kau yang yang itu mah hobi. Piat kaya awam pun tidak dapat pihade. Yesu ada di sini ni, alam mau jodoh dihari. Bapa biar leh soi. Hishaya makre, Prophet Hishaya jodoh biar. Hishaya kini ko angin kene ma. Dahui me yaza blemo ma time. Nengen aku nangkala sem piat. Tiaro atai. Piang meswa sini. Amye tize romu mi jang. Anaro aku totot chine. Nengen tomu jini. Nesa amye shilemi. Kaungen boche shen thara piadi. Aloro aji. Tomu aku pisi zero mulemi. Kamu piad kendi be loko meso pisi reti alolo me piad cede. Betul, kau mah pihak yang cecah la, cumpi tu orang mesti, lalu tu orang soalan mesti bu. Aku cene ni, alam ada mesti tenten ni, pihak yang bama, ha chaos ni, yang je biarlah, show tuai mulai yang je biar pihak yang mati naik macam, no malong naik, lo tenten ni dah la. Pihak yang mati naik ni, ya bama mesti, luar yang mati naik, na web cene sih, tapi alam ada pihak le teh mesti ni deh, biar mah pihak le teh mesti ni deh.
Ngaro nangay anaga phaya lethe ma shini de de. Ngaro lumyo re anaga phaya lethe ma shini de de. No one can destroy our future. Chumaro anaga ko baduga ma phet silo miya. Chumaro nangay anaga ko baduga ma phet silo miya. Phaya arge letto re ma shini de de. Ame di ma bhabyo le. Anna anaro ko tote chene nyente tomu chene. Anaro zabale crypto ye anaro. Crypto phaya ye source engine ko byo da. Ana so ra. Crypto ye source engine. Crypto ye nyin tet chin ha. Naisa amye shi lein me. Naisa amye so ba le ti la maysue. There shall be no end. A song so ra bdo ma mi shi bu. Crypto di di gaba ji ko au so ma. A khu le au so me. Ne ta thong ma le au so me. Ne ta thong pi do ye le thawara kala tai aw le yesu ga be au so au ma phit de. Wow, hallelujah. Let go to be Yeshua Chima. King of King or Chima, let go to be Chima. Shimbian, Geno Dogo, oh, so may do. A cool chima let to her, oh, so needy. Chima Timbazama, Winkan's agent, Yeshua, a cool, oh, so needy. Lame Kala male, oh, so oh, me. Tawara Kala male, oh, so oh, me. Do ye anarone, yank that domujaha. Nay, sa Tawara, and yet delay me. Hey, Loka Gia Biore, Gabajia Dokaya maybe, Gabatian Navy, Dokaya, Mionizia, Bama Machido, Blue Piobe, Jamaruga Pian Piobo Lure, a chainy along a paya let him machine evade, a chainy along a paya can the control of Tare, Tuha, oh, so sanny did it, Tuya Anaro, Tuya Nink the Chinga, Nesa Ame, she leave me. Nesa Ames of a bedoma so, a Tuya Nangangulabiro, Yandua Tide. ဖျားခင်ရည်ချင်တယ်တကယ်တော့ဇာတဲ့နောက်ဆုံးကြဖျားခင်အတုံးချခြင်းခံလိုက်ရတယ်သူတင်ထားတာတော့သူအမြဲတမ်းအောင်မြင်ဦးမယ်လို့ထင်ထားပေမဲ့နောက်ဆုံးမှာတော့သူဟာဖျားရဲ့အတုံးချခြင်းကိုပဲခံရတယ်သူဟာအဆုံးသက်မှာတော့ဆုံးရှုံးခြင်းကိုပဲသူကြုံရလိမ့်မယ်ဒါလို့ကျမတို့သိထားဖို့လိုတယ်ဒီအချိန်ထဲမှာဖျားသခင်ဘာမှမလုပ်နေတာမဟုတ်ဖျားသခင်အားလုံးကိုသိဖျားခင်အားလုံးကိုရေးဆွဲထားဖျားသခင်ဒ
kala mule mezwe, paya bono tin shame kala pit. Biomon, Jima de Nutamongaro sounded. Di kala la blue kala mule, paya nang and not di town make kala pit. Aten ongo Yeshua di lupure, Pedruga, no, Yeshua, paya yetaro, pipare, wink and I de kama. Piambiro, Pedru, pure. Nazo di gatin di Pedru pi, ija boma, nga tingo nga di sound. โทอะเต็งโกมรณะနိုင်ငံဤတကားတို့ဒီမနိုင်ရရှင်မသက်ခွင့်ဝင်ခန်းကြီးဆက်ချောက်အငယ်ဆက်ရှစ်ဖြစ်တယ်ယေရှုဟာပေတရုကိုပြောတယ်ပေတရုမင်းမရဏနိုင်ငံရဲ့တကားတွေနဲ့တော့မင်းဆိုင်ပြိုင်တိုက်လာရမယ်အခုကျွန်တော်တို့ကြုံရတယ်လို့ပေါ့ စီပေါ်ရေးပြဒနာမိသားစုပြဒနာကျမ်းမာရေးပြဒနာတခါတည်းတပြိုင်နက်တည်းလေးပင်ညစ်ထားတယ်ကိုမရဏနိုင်ငံရဲ့တကားတော်ကိုသင်ရင်ဆိုင်နေရသလားအသင်းတော်အနေနဲ့လေဒီတိုင်းမရဏနိုင်ငံရဲ့ပိတ်ဆို့ခြင်းတွေကိုခံစားနေရသလားယေရှုကကြိုပြီးပြောထားပြီးသားအသင်းတော်ဟာမရဏနိုင်ငံနဲ့ဆိုင်ပြိုင်ရလိမ့်မယ်ဒါပေမဲ့အီကြောက်ပေါ်မှာငါအသင်းကိုငါတည်ဆောက်မယ်ထိုအသင်းကိုမရဏနိုင်ငံရဲ့တကားတွေက အသင်းတော်ကိုဘယ်တော့မှမနိုင်အသင်းတော်ဆိုတာဘယ်သူပြောလဲအဆောက်အုံပြောတာမဟုတ်ဘူးမိတ်ဆွေနဲ့ကျမတို့ပြောတာဖြစ်တယ်ကျမတို့ကိုမရဏနိုင်ငံဟာမနိုင်ရဘူးပြောပါငေါ့ယန်သူကမနိုင်ရဘူးကြည်ကြည်ပြောပါငေါ့ယန်သူကမနိုင်ရဟာလေလုယာအဲ့တော့ဒီမှာယေရှုပြောတဲ့ထိုးအသင်းဆိုတဲ့အရာကကျမတို့နော်ဂရိလိုမျိုး Ecclesia ဆိုတဲ့အတိတ်ဘယ်ကဂရိတွေနော်ဒီဂရိဘာသာစကားနဲ့တုံးထားတာဖြစ်တယ်ဘာအတိတ်ဘယ်ကဘယ်လိုရှိတယ်လဲဆိုရင်ရောမတွေကဒီဂရိနော်အင်ပါယာဂုပ်သူတို့ဟာကွန်ကွယ်လုပ်တဲ့အခါမှာအောင်မြင်တဲ့အခါဘာလုပ်လဲဆိုသူတို့ရဲ့ရောမအင်ပါယာလိုမျိုးဖြစ်လာဖို့ရန်အတွက်ဒီနိုင်ငံတွေကိုသူတို့ရဲ့ရောမခေါင်းဆောင်တွေကိုစေလွတ်တယ်စေလွတ်ပြီးတော့ အဲ့ဒီနိုင်ငံကိုယောမရေရင်ကျေးမှုယောမရေရဲ့အတွေးခေါ်ယောမရေရဲ့ပညာယောမရေရဲ့အတွေးခေါ်ဂရိတ်တွေနဲ့မတူဘူးယောမရေရဲ့အတွေးခေါ်ကဒီအနောက်တိုင်းသားနဲ့မတူဘူးယောမရေရဲ့အတွေးခေါ်ကတမျိုးဖြစ်တယ်ယောမလူမျိုးတွေတွေးခေါ်တယ်လို့ယောမလူမျိုးတွေ
yin chin mu shi de lo yoma lu myo ri pinya lo yoma lu myo ri ye pwe de lo tu lo အောင်မြင်တဲ့နိုင်ငံတွေကိုဖြစ်လာဖို့ရန်ဒီကောင်းဆောင်တွေကဘာလို့ရလဲဆိုရှေ့ပြေးအနေနဲ့ဖြစ်လာတာဖြစ်တယ်။ဒါပေမဲ့ဒီနိုင်ငံတွေကိုဖြစ်လာဖို့ရန်ဒီကောင်းဆောင်တွေကဘာလို့ရလဲဆိုရှေ့ပြေးအနေနဲ့ဖြစ်လာတာဖြစ်တယ်။ဒါပေမဲ့ဒီနိုင်ငံတွေကိုဖြစ်လာဖို့ရန်ဒီကောင်းဆောင်တွေကဘာလို့ရလဲဆိုရှေ့ပြေးအနေနဲ့ဖြစ်လာတာဖြစ်တယ်။ဒါပေမဲ့ဒီနိုင်ငံတွေကိုဖြ
နဲ့သွားပြီးတော့လုံဆောင်ရတယ်။သူတို့ဒီအဲမှာသွားပြီးတော့အုပ်ချုပ်ရတယ်။အုပ်ချုပ်ပြီးတော့အဲ့ဒီမြို့မှာရှိတဲ့လူတွေကိုတရားဝင်ပေါ့နော်သူတို့တွေဟာကင်တွေးပြောင်းလဲတယ်။အဲ့ဒီလိုမျိုးလုတ်တဲ့လူတွေကိုအဲ့ဒီလိုမျိုးစီဝေးချင်းတွေကိုအက်ကလီစီယာလို့ခေါ်တယ်။အဲ့ယေရှုကဒီအသင်းကိုပြောတဲ့အခါမှာအဲ့ဒီအသင်းဟာတာမန်အသင်းမဟုတ်အဲ့ဒီအတင်းကတယောက်နဲ့တယောက်စုပြီးအတင်းအုပ်တဲ့အတင်းမဟုတ် okay အတင်းအုပ်တဲ့အတင်းမဟုတ်ဘူးတစ်ချိန်လုံးအလပတ်တလာပတ်ပြောနေတဲ့အတင်းမဟုတ်အချို့လူရဖျားချောင်းဆိုရင် fellowship လုပ်တဲ့နေရာလို့ပဲထင်တယ်ကောင်းပါလေ fellowship လည်းလုပ်ရပါမယ်အရေးကြီးပါတယ်ဒါပေမဲ့ fellowship ကဘလို့လုပ်နေလဲဆိုတော့အရေးကြီးရဲ့အဲ့တော့တကယ် fellowship ရဲ့အဓိပ္ပာယ်က crypto night တဟာယာပြုခြင်းလို့အဓိပ္ပာယ်ရတယ်နော် crypto မပါဘဲစကားများတာ fellowship မဟုတ်အဲ့ဒါတင်းဟန်တငယ်ချင်းနဲ့ချစ်ချက်လောက်တာနှစ်ယောက်နော်စကားပြောကြတာအဲ့ဒါက fellowship မဟုတ် fellowship ဆိုခရစ်တော်ကိုဘဟုပြုပြီးတော့တဟာယဖွဲ့ခြင်းဖြစ်တယ်အာမင်ခရစ်တော် night တဟာယဖွဲ့ခြင်းဖြစ်ရအဲ့တော့ကျွန်တော်တို့သိဖို့လိုတယ်ခရစ်တော်ကမြေကြီးမှာအသင်းတော်ကိုထားတာဒီကျွန်တော်တို့ပျော်ဖို့ပဲမဟုတ်ဘူးခရစ်တော်မြေကြီးမှာအသင်းတော်ဟုတ်တယ်ခရစ်တော်ကကျွန်တော်တို့ပျော်ရွှင်စေခြင်းပါတယ်အာမင်ဒါပေမဲ့နားလေစေခြင်းနဲ့အဲ့လောက်ပဲမဟုတ်ခရစ်တော်ကျွန်တော်တို့ကိုဒီမြေကြီးမှာထားတဲ့သူ့ရဲ့အသင်းရဲ့ရည်ရွယ်ချက်ကဘာလဲဆိုတော့လောကနိုင်ငံတွေကိုပြောင်းလဲစေဖို့ရန်အတွက်ဖြစ်တယ်။အဲ့တော့ရောမတွေကရောမရဲ့ Emperor ကတနေ့မှာအဲ့ဒီမြို့ကိုလာတဲ့အခါမှာနော် Emperor ဒီဘရင်ကသူ့ရဲ့မြို့ကိုလာတဲ့အခါမှာမြင်လိုက်တဲ့အချိန်အားလုံးကရောမရဲ့ culture ရောမရဲ့ယဉ်ကျေးမှုရောမရဲ့စားတောက်ပုံရောမရဲ့လုံဆောင်မှုအားလုံးနဲ့ဖြစ်နေရမယ်။အဲ့ဒီတော့ကြိုပြီးရှေ့ပြေးအဖွဲတွေကပြင်ဆင်ကြတာဖြစ်တယ်ဒီလိုပဲအသင်းတော်ဆိုတာတနေ့မှာခရစ်တော်မြေကြီးမှာလာပြီးအုပ်ဆိုးတဲ့အခါမှာလောကသားတွေရဲ့ culture လောကကြီးဟာခရစ်တော်ရဲ့နိုင်ငံတော်လို့ဖြစ်လာဖို့ရန်အတွက်ဒါကြောင့်ယေရှုကဆုတောင်းဖို့ရန်နဲ့သင်ပေးတယ်မဟုတ်လားကျမတို့ကိုအလိုလိုဒီကောင်းကင်ဘုံနဲ့ပြည့်စုံတဲ့ကဲ့သို့မြေကြီးပေါ်မှာပြည့်စုံစေပါမြေကြီးနိုင်ငံကိုဖခင်ရဲ့နိုင်ငံဖြစ်ပြောင်းလဲစေဖို့ရန်အတွက်ကျမတို့ကိုရှေ့ပြေးအနေနဲ့လွှတ်ထားတာဖြစ်တယ်ပြောပါအောင်ခရစ်တော်ရဲ့အသင်းတော်ဟာမရဏနိုင်ငံရဲ့တကားတွေကိုနိုင်လိမ့်မယ်။အာမင်။ခရစ်တော်ရဲ့အသင်းတော်ဟာကြောင်းလဲဖို့ရန်အတွက်မြေကြီးမှာထားထားတယ်။ဒီချိန်နေမှာဟာယန္တူကြောင့်မလို့ငါတို့ရှုံးနေမှာမဟုတ်ဘူး။ယန္တူကြောင့်မလို့ကျွန်တော်တို့ရှုံးနေမှာမဟုတ်။ယန္တူရဲ့တကားတွေကိုနိုင်ပြီးတော့အောင်မြင်ခြင်းကိုရယူမှာဖြစ်တယ်။ကိုနေ့တိုင်းမှာစိတ်ပျက်စရာစကားတွေမပြောပါနဲ့။ကိုနေ့တိုင်းမှာဟာကောင်းကြီးပေးတဲ့စကားတွေကိုပြောပါကိုနေ့တိုင်းမှာအောင်မြင်မဲ့စကားကိုပြောပါဘာဖြစ်လို့လဲဆိုခရစ်တော်ရဲ့အသင်းမြေကြီးမှာယေရှုထားတဲ့ရည်ရွယ်ချက်ကအောင်မြင်ဖို့ရန်အတွက်ဖြစ်တယ်ပြောပါဦးအသင်းတော်ကမြေကြီးကိုကောင်းကင်ဘုံနဲ့တူအောင်လှုပ်ဆောင်နေသူတွေဖြစ်တယ်အာမင်ဒီမှာရှိနေညီကောင်မတယောက်ချင်းစီတိုင်းအားလုံးဟာအသင်းတော်ဖြစ်တယ်ခရစ်တော်ရဲ့ကောင်းကင်ဘုံမြေကြီးပေါ်မှာရောက်လာဖို့ရန်အတွက်ကျမတို့ဟာအသက်ရှင်ရမယ့်အချိန်ဖြစ်တယ်အဲ့ဒါဘေးအချိန်လဲဘေးအချိန်မှာငါတို့ရက်ရမလဲအဲ့လိုမျိုးလုတ်တဲ့ရဘေးအချိန်မှာရက်မလဲကိုဗစ်ဖြစ်ရင်ရက်မလားအဲ့ဒီအချိန်တွေဟာစီးပွားရေးတွေပြတ်တဲ့အချိန်ကျရက်ရမလားဘယ်တော့မှမရက်ဘူးဖြစ်တယ်ခရစ်တော်ပြန်ကြွလာတဲ့အထိဆက်ပြီးတော့ခရစ်တော်ရဲ့အသင်းတော်ဟာအီကလီစီယာဆက်လက်ပြီးတော့ဖခင်ရဲ့နိုင်ငံတော်ဟာကျေပြန့်နေအောင်မယ်ပြောပါအောင်ထိုးပေါက်နေအောင်မယ်အောင်မြင်ခြင်းတွေရယူနေအောင်မယ်အာမင်ဘယ်ရက်သွားဘူးအာမင်ဖခင်ကကျမတို့ပေါ်မှာထားထားတဲ့အကြံစီတွေကခက်ခဲမှုတွေကြောင့်ပြောင်းသွားမှာမဟုတ်ဘူးအသင်းတော်ရဲ့ mandate ကကျမတို့နော်အသင်းတော်ပေါ်မှာဖခင်ထားတဲ့ရည်ရွယ်ချက်ကအခက်ခဲကြောင့်ပြောင်းသွားမှာမဟုတ်ဘူးအသင်းတော်ပေါ်မှာဖခင်ထားထားတဲ့ mission ကပြည့်တနာတွေကြောင့်ရက်သွားစရာလည်းမလိုဘူးအာမင်အဲ့ဒီအချိန်တွေထဲမှာပင်လေဖခင်ကမပြောင်းလဲပဲနဲ့ကြီးမားတဲ့သူ့ရဲ့ကြီးမြတ်ခြင်းသူ့ရဲ့ဘုန်းတော်သူ့ရဲ့ထိုးပေါက်ခြင်းသူ့ရဲ့အံ့ဩဖို့ကောင်းတဲ့တကိုးတော်ကိုပြတာအောင်မှာဖြစ်တယ်ပြောပါဦးဒီကာလမှာပင်လေဖခင်နိုင်ငံတော်ဟာကျေပြန့်အောင်မယ်ဖခင်နိုင်ငံတော်ဟာတည်ထောင်အောင်မယ်အာမင်အဲ့ကြောင့်ကျွန်မတို့ကတွေ့ဝေနေရမှာမဟုတ်ဘူးအဲ့ကြောင့်ကျွန်မတို့ကခုလုံရမယ့်အရာတွေကိုရက်လိုက်ရမှာမဟုတ်ဘူးဆက်လုပ်ပါအရင်တော့ဒေဝင်ကလေးဟောတယ်အခုလေးဆက်ဟောပါပုံစံတစ်မျိုးနဲ့ပြောင်းသွားတာဖြစ်ရင်ဖြစ်လိမ့်မယ်ပိုတော့မှခင့်မိသွားသေးတယ်အာမင်ပြောပါအောင်ငါခင့်မိတဲ့ပုံစံနဲ့ဟောမှာအာမင်မတွေ့ဝေပါနဲ့မကြောက်ပါနဲ့အားမေးခြင်းနဲ့ချို့ရကြောက်တယ်ဒီကလာငါတို့ဘာလို့လို့လို့ရမလဲမသိမိစိဘာမှကြောက်စရာမရှိဘူးတင်ဟာအောင်မြင်တဲ့အသင်းဖွဲ့တင်ဟာအတူရှိနေတာယေရှုရဲ့အဖက်မှာတင်ရှိနေဆိုတဲ့အောင်မြင်တဲ့ဘက်မှာရှိနေတာကျွန်တော်တို့ဘက်မှာရှိတဲ့သူကလောကဘက်မှာရှိတဲ့သူတက်တာ၍များတယ်။ဒါ၍ကြီးမြတ်တယ်။ဒါ၍တက်နိုင်တဲ့သူဖြစ်တယ်။ပို့ပြီးတော့မှကျွန်တော်တို့ဟာလှုပ်ဆောင်အောင်မှဖြစ်တယ်။ပြောပါအောင်ကပို့ပြီးတော့မှလှုပ်အောင်ပဲ။
No time was at that on the tapshed in the annie top all aram hopu. No time muzo a mounds on chain up shellara. China ma, no time up here. Along with the communist nangama, no time up people's up, loma blue. Tell me, communist nangama, no time up shellar. And the ground churches day, the energy bolar. Gaba nangang a titio missionary say luda, a mia zonga, China up here. You know, the lago missionary toned down say lute, gabarning and did you. The lao no missionary toned down say lute. Jerry, Yamanang and Robla say lulerum de, no nang and a car. The make China the lao missionary toned down say lute. Dudia a low mission a low song up, paining and letila. America mahoo, Korea pite. Korea suraka lungere. Nang egama satin biro no pimpula and nang and Cuba. The make gabago. Missionary sailor, no tazong nangaha, Korea pilla, Bajang mulule, ain't nanganiha. Did the nari king lo long nang kiram, ho, did the nari nyalo. A kekes on chama, one eas on chama. Peace say mure amyazo, nimble mure amyazo chama, no tala, a cool leshima, gabama, a thinno, do boamu amyazo a beniale dila. Miss Dila, come and jiba, benang and pimetella, you are Korea lutin, no? Chuale, America lotim, Africa lo chule pure moho. Iran chit. At then on Tobuamu amyazo. Church growth appears on Iran. Iran's all on deed. Sit at the chain on pin in Nanga. Muslim Nanga. The main Nangama Tobuamu amyazo pinny. Palo le dila. Nimbamurim yalo. Mount Mike a pong on a chima. Payaluria desperate pillar. Payaluria sang along or deep diamond senilum yarobu. Throw it all hit the nigger. Payakin gong him pinlessly. Payakin let dog with low shazzy. Dudia, Tobamo and Yazo Beniale dila. Afghanistan, chit. Tomorrow, Matinda and Nangandi, but no. Chichiba, Payakin, the Jima and Murio, Loka Jima, Lonely Day. No time muha. Get the nari jam jet to amam ho. Get the nari ya no time ago. Pipo ya at the payakim. Jamaru go shame. Jinsen beta. Be ya jama no time yet was ya malo. Ame? Jamare do wink him up. Get the nari jam. No time yet to amam ho. Hallelujah. Payakin. Jimare omye mugu pageant. Ame jimare omye muzura. Jimare type weary gani twalla. But never omye mujima malujin. ဒါကြောင့်မလို့ကျမတို့တိုက်ပွဲကြီးကြီးကိုတိုက်နေရတာဖြစ်တယ်။မြန်မာလူမျိုးတွေဒါကြောင့်မလို့ကြီးမားတဲ့တိုက်ပွဲတွေကိုတိုက်နေရတာဖြစ်တယ်။အားမလျှော့ပါနဲ့။ဒီအချိန်ထဲမှာစိတ်တမကြပါနဲ့။ဘာမှမဖြစ်လာတော့ဘူးလို့မျှော်လင့်ချက်မဲဆိုရနဲ့မမြင်ပါနဲ့။ဘလို့အချိန်တွေမှာမဆိုဖျားရဲ့နိုင်ငံတော်ဟာကြီးထွားနေအောင်မှာဖြစ်တယ်။There shall be no end. ဘယ်တော့မှမရက်သွားဘူး။နေစာထာဝရနိုင်ငံဖြစ်တယ်။ရန်သူကဘလောက်ပဲကြီးပါစေ။တင်သူတဲ့ကြေအောင်ပြန်ကြီးပြလိုက်ပါ။ ရန်သူကတင်းကိုကဲ့ရဲ့နေလားပြန်ပြီးတော့သူစိတ်ပြတ်သွားလောက်တဲ့အထိပြန်ရီပြလိုက်ပါဟေးဖယားခင်ကတင်းချက်သားရဲ့ကြီးမြတ်တယ်ဖယားသခင်မှာတာရဲ့ကြီးမြတ်တယ်ပလန်ရှိထားပြီးသားဖြစ်တယ်အာမင်အဲ့ဒါဒီကာလမှာဖယားခင်ဟာကျမတို့ကိုမြင်စေခြင်းဒီလိုကာလဘယ်လိုကာလမျိုးကြီးလဲဖယားနိုင်ငံတော်မြေကြီးမှာသူ့ရဲ့အသင်းတော်အားဖြင့်တည်ထောင်မဲ့ကာလဖြစ်တယ်ဖယားရဲ့လူတွေဟာနိုင်ငံကိုအင်
ဘလို့ကာလာကြီးလဲသိလားဖះလှုပ်ခါတဲ့ကာလာဖြစ်တယ် shake လှုပ်လိုက်တယ်ဖះသခင်ကအရာအားလုံးကိုပြောင်းလဲပလိုက်တယ်အရင်ကကျွန်တော်တို့လှုပ်နေကြအရာတွေကျွန်တော်တို့အခုလှုပ်လို့မရတော့ဘူးဒါပေမဲ့အချို့ကအဲ့ဒါတွေအရင်ဝန်းနေတယ်ဟာအရင်လိုပဲပြန်ဖြစ်ချင်အရင်လိုပြန်ဖြစ်တော့မှာမဟုတ်ကျွန်တော်တို့နော်ယုံကြည်စိတ်ချရတဲ့ဖះရဲ့စကားကိုအမြဲတမ်းသိဆောင်တဲ့ဆရာကြီးတယောက်ကဘာပြောလဲဆိုတော့ तू တာမန်နော် तू တော်ယုံတယုံဒီလိုကြီးကြီးမားမားစကားတွေ तू ကဟိုဖျားသခင်ထံမကြားပဲနဲ့မပြောဆိုတော့ကျမတို့တိတယ်လူတယောက်ဖြစ်တယ် तू ကဘာပြောလဲဆိုတော့အသင်းတော်တွေကအရင်လိုပြန်ဖြစ်တော့မှာမဟုတ်ဘူးအရင်ဘဝကိုပဲတည်လွမ်းနေတယ်ဆိုရင်အသင်းတော်တွေကအရင်လိုပြန်ဖြစ်မှာမဟုတ်အသင်းတော်တွေကမတူတဲ့ပုံစံနဲ့နိုးထလာမှာဖြစ်တယ် hallelujah အာမင်ဖျားသခင်ကဒီ circle ဆိုတဲ့တန်တရာစဝန်းကြီးကို break လုပ်လိုက်တယ်။ဖယားသခင်ကိုရင် break လုပ်ပြီးဆိုရင်တော့မိတ်ဆွေကျမတို့ဟာဖယားနဲ့အတူ move လုပ်ဖို့လိုတယ်။အာမင်ဖယားနဲ့အတူတူကျမတို့ကရွေ့လျားဖို့လိုတယ်။ဖယားကဒီ circle ကြီးကို break လုပ်တယ်။2020ဆိုတာဒီ prophet တွေရဲ့ခုတ်အရာ prophetic ခုတ်အရာ20ဆိုတဲ့စကားလုံးဒီ breaking cycle လို့အဓိပ္ပာယ်ရပြောကြည့်ပါဦး breaking cycle
then they are so won't pitch in the right day, yeah. Prophetic go, yeah. River Kaga, Nenna say, Mune. Tueta, Ezone, Yago, Yabudra, Nenna say, Mune. Nase, Pire, Kama, Payadikin to break through Bela. Or Daria Bale, solution, prophetic code, Pede, Uma, Yago, so in lay, to ha. Laban ye aim a junk canyara. Nenna say junk canyara. Nenna say junk can be my aim to twala queen ya. Laban and it twala be a jumbuan and lum yard. Below jale, nenna say jar. And did 20 years with a galon her bale swing. Breaking circle. Payan can de then they are so windy or pette galab shed. And dilobe, payan can de Ninadema, 20, 21 ma. A tito a yarigo payan can puchin. Bioba payan can ah. A honey go pepiro. A thick go pume, pay up yet. I mean, a maze at Timber Waga hung a root honey, the allogen, down down him, and I'm your chain hold of any. Payadki, a thick yellow, pubian chin, a two do I am a chain pit. They go ye jire, digala blue galam yule gua, yellow lem hopu, pione lure, they chan not homa. Payadkini, a thito a murigo pune. Payadkini, a thito murig pure demajamaru light barbu and a lure. Yakoga. Breaking circle go to Jongyareka, Lava Enganitu, Nenna say, Jung can be to Twalareka, Twalaboro Lurino. Okay, Choluria, a take up, a take mabe, Lonson, maybe Nijene Lurishi. They bionilla, Mesu, Lava Ema, then they bionilla. A Yambuama, they bionilla. Payad can think of Twakai Navy Pit. Yako go Payad can be all Twa, Dima Mimsam Nero, Me Uli Mimu Lena, Matide, and Mitode come a meal joy was in me, a drunk a meal gongji pay me, Thorigo Blue Muse, no, a piano, blue loya, Mesu, Payad can kneel and a contour, baby, Maymayo, Kaleo, Osapi City Neo, Ule Engani Twakaine. Later, the woman do no, no one the woman do. There are any drop palole, Yako Nagurang, Dopian Lila did it. Yako Nagu like your sweet hare, Yako Pablo Tuarale, Naima Villa Neva, Milma Pokane Yatu payment, Milma Pokane percentage payment, the Mipayaga Pure, no, I'm a Mimaniaro, Payagan thing, at the Doni Avutuazi Jenny. I break the cycle, Madi Tandiasa Wunga, Pelai be pity, Mimu, Lava, Osurian Amalucino. Payan King at Jamaru at the Tony Peo Twas agent, Damme Jamaru Gali Paloni Letila. Any near Mabe, Pio Nira. Any near Mabe, Ginu Nira. Labe Ama Assembly La Mesui. A Yimbuama then they go Assembly Nidila. Payan can do no more. But Doma Rinama Summon Nero. Twala Kero, Yobama Twame. Ame, a Yimbuama, a Yimbu with Tatari Saint Henny Twala for Lure. A yin chini lap a second de Bawan in Twala for Lure. A yin lo suit down bone muring and Twala for Lure. A yin lo payout sang at the bone nebe, nene de Bawan in Twala for Lure. A yin lo mu bama, bama mode, hololo dilolo crean lo mu attention in a boire, Twala for Lure. No more, stop it, yellido, Twalaro, payagini, break cycle low libby. Deep than they are some one you go payagini, pian libby pieta. Payad king, a mood go, a sapume, pure long. Payad king, a mood go, sapume. Ame, alumio yakoha. Lavendu, belaube. June and swear will choose abbey me. Do very no good like penny. Do satin, you chill and the good laneka. Imagine it and you go manamari lubo. Nga, how man a seminero. Nga, a yin boa, how man a semitoro. A yin sara e kusara e maturo. A yin sanga mumion, a kusara e sanga mum maturo. A yin donga lulum yung amatuaro. ကျော်တော့ပို့ဆိုးတဲ့ဘက်ကိုသွားလိုက်တယ်ဟောအရင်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 မပြောင်းလဲခင်ကပုံပြန်သွားတယ်အဲ့လိုမျိုးတော့မလုပ်ပါနဲ့ break cycle ยากก็ก้าวเงินตําแหน่งตัดดิโกเมียนพูจินะยากก็ก้าวเงินตําแหน่งตะบ้านน่ะป่าวเมียนย่ามาหุบปุ๊ตัดไล่โกเมียนอ่ะไอ้ก้าวเงินตําแหน่งตัดดิก็เลยตู้โกลาพี่รอโจโซจ้าเลยเด้ว้าวเปียวบ่าวก้าวเงินตําแหน่งนี่ก็ลาพี่รอโจโซราเวลคัมโลดา
hey, Jacob is coming. Yago lanibi. Payada can chitelu. Payada can go tambo tarelu. Payada can zagago natam bido. Lumio gie pack in pilamedu. Yago lanibi. Toacho ya arm so bido. Kong it a man tatty at all. Mizwe, Timatuare kong it a maniga. Tam and kong it a manibe mhoba. Throwy hat. Tadlo tong nine tong nine ma throw hat. Sit tight the kong it a mani. Chit it. အဲ့တော့ဒီကောင်းကင်တမန်တက်လို့သုံးနိုင်မှာအမြဲတမ်းမှတ်ထားပါသူတို့ဟာစစ်တိုက်တဲ့ကောင်းကင်တမန်လေအဲ့ပြောမယ်ဆိုစစ်သားတွေတဲ့နောက်ရောက်လာတယ်လို့ပဲပေါ့ဒါပေမဲ့ရိုးရိုးစစ်သားမဟုတ်ဘူး heavenly soldiers heavenly armies တွေဟာလေလုယာအကောင်းကင်နိုင်ငံရဲ့အာမီတွေကသူ့စီရောက်လာတာဖြစ်တယ်မြေအောင်ကြည့်ပါမြေအောင်ကြည့်ပါရာကုန်းနဲ့သူ့မိသားစုနဲ့စီကိုကောင်းကင်တမန်တွေဟာတက်လိုက်ရောက်လာတယ်ဒီလိုပဲသင်ဟာသင်ရဲ့ စကားထဲကနေထွက်လာမယ်ဆိုရင်ဖျားခင်တင့်ကို next level ကိုပို့ပေးမယ်ပြောပါဦး next level သွားဖို့အတွက်ကောင်းကင်တမန်တွေကိုတင့်စီကိုဆေလွတ်ပေးမယ်အခုကာလဒီလောကပုံစံနဲ့အသက်ရှင်လို့ရတဲ့ကာလမဟုတ်တော့ကောင်းကင်နဲ့အတူပူးပေါင်းပြီးတော့အသက်ရှင်ရမယ်ကာလရောက်လာပဲအချို့တွေကခရစ်ယာန်ဖြစ်တာတော့နှစ်ပေါင်းများစွာကြာနေပြီဒါပေမဲ့ကိုယ်ဇာတိရဲ့စူးစမ်းအားထုတ်နိုင်မှုအပေါ်မှာပဲမူတည်ပြီးသွားနေသေးပ
you know, I bought my meal seminaries, you know. Gong into money in it to do a low load, yako, my meal pissing. Gong into money in it to do thwart a sara, a meal up pissing, a payak and jump up your gong in it to poop on below a low load day to pill. I am it. Luria pure decala, a young cut it, cut it. Dabby Melly, gong in it, poop on me a low load day to read a loy lame. Piobao, gong in it, poop on me a low yam a chain yawi. Hallelujah. Gong in it to poop on me a chill lay yam a chain yawi. Zadi never toalu me harobu. Zadi Josatomu, Zadi thik and I mu, Zadi besane. Ere yari never toalu me harobu. Luria miolinja de mene. A jonchma bure, a kukala. A chado bada's gum name, Nyamyan sudama me kalapjet. Then she know when you know a suit jesu, a thong you yam a galapjet. When you know what suit jesu lolo peda. Malo in bama pezi a jam machine. Tomorrow, my lulu jinless on pain, Malore hapila. My pebu, babulole. Matom lule, matoin compea, madam mulu canzare, say tema. Ha, kupanale we be to see a yam bure, to see lo mea, san alama daulo mute and thought we be la. Mama we be ba, babulle, see mamma zira. Tom lure ya, but do mamma page him. When you know what, let dilo be hair. Tomorrow, less on paid ya, tomorrow, a tom lure ya. She go cheat the ne yamulo win ya noga suit Jesu go pay tara. A chado badas gap yo jinsu Jesu. A chado badas gap anap yan jinsu Jesu. Prophet yo jinsu Jesu. Totwin jin yanni. Ojamaru pinya nyanni. Dini jamaru yonchi jin amuro sam chin. And mele kanap ya jin. And nayoga nyanzi chin. O payad candy di ayari baja mulo jamaro go pale. Di suit Jesu go myogo baja jamaro pale. And I along a jamaro kunasono kalama lo elo pire. Gong in a poo bami a lolo yame chen yalavi. Hallelujah. A cookalaha, tomorrow gong in nang and a sign a yari. Nale be of your bang and nale bulu ade. The nogobadong and nale bulu ade. Nale only namago, nogobadot hega and yari jom jibolure. Chelansa lamolo ade. A chado bada's gari sap yo bulure. A choria pure, a chado bada's garum a piochin mure. A me, mapiojin, a bama mapiade a diamond. Mapiojin lumiabu. Pablo mapiojin lumia, holding a yero doam hobau. A child of others got my piolo, but do my wrong, a yam toy, dabby melee. A child of others got them a piolo boo so ye. Think of the tea sound, my mum ho. Dicala ye tea sound ya make a la, you pit. Benam your linja to a sham. The me, a child of others gun is suit down, you know. A child of others gun is suit down, Jenny. Go, tea sound gay, Lujanza, pure. Amen. And then the go, tea sound, a child of others got pure poor lure. Dicala ye prophet you are make a la pit. Tomorrow, Lulu Jim Prophet Bu, I'm a Lulu Mamiol in Jimishirovu. Tell me, met them Prophet Bu, you three are not getting a destiny, three a seal, Jaula, my pet. Throw Boma Payaya, a Lura within Jenya, or Lure. Luria Teroma, Dokaya Doma, Visor, Bama, Mode, Gongo, Caslo, the Zagari, Pione, the Chama. Then a Payaki, blessed pit prophet is the Gao, Pioyame. And so Jesus, don't lay out and Maton lay out, Sure. Then charging it, yet that much in Yavi. So Jesus, a maton the pit, logo, lo at aya. Thong of thong yammy, but don't jodam more, then jodrane, then pawinching a ludi at jodrap shed. Hallelujah.
Hallelujah. So Jesus re atong pyu chan phaya thakin ga lo at lo pe tha. Kaung gin ne twe pi lo alou lou ya me chain yaw bi. Di kala blo kala myo le. Phaya thakin a pyaung le re ko lou plai de. Blo pyaung le le. Kaung gin ne twe pi lo alou lou ya de. Kala. Ha ha ha. Me se a lo myo Yakob ga kaung gin taman tat din ne la de kha ma. Yakob ye anagat ga le. Tu ti yaw the yin san ya da ma hou daw. Kaung gin taman ni ga tu shi ga ni pi lo sit tai pe de. Biao bang kaung gin taman ni ga ngaro twa sit tai pe de. Hallelujah. Biao bang sit mu ha ko ro ata be phit de. Tin pin man ni la ko ko tai ni ya da yan pin man ni la. Mi ta su de tin sait yan pu ni ya da la. Acho lu re chi ni yin ne. Mi ta su de nga sait pu de. Che ma yi de sait pu de. Ngwe ji de nga sait pu de. Tin ti yaw the tai ni ya lo. A lo tin ti yaw the chait pi lo tai ni lo. Phaya ke pyo re sit mu ha nga ata phit de. Nga tin ye shi ga shao me. Nga tin ne atutu twa me. Hallelujah. Hallelujah. Kaung ye taman ni ya tin o chou so ni de. Kaung ye taman ni ya tin ye shi ga ni shao ni de. Hallelujah. Tharu ri ha tin de lan go pyin sin pe lai me. A lo Yakob ha phaya thakin ne atutu a ri niya ma pyaung le mu re go tu lou saung khe de. Tu ye shi mawk ma a do ga la de. A nau ga ni Laban ga lai la de. ပြောရမယ်ဆိုရင်ကျင်းတဲ့ချက်တဲ့အချိန်ကိုရောက်သွားတယ်ကျမတို့လိုပဲပေါ့เนาะကျမတို့လည်းကျင်းတဲ့ချက်တဲ့အချိန်မှာရောက်တယ်အရှင်နဲ့အနောက်မှာရန်သူတွေကပိတ်ဆို့ထားတယ်ဘေးလမ်းကိုသွားလို့သွားရမယ်မသိငွေကြေးတွေခက်ခဲဟာကျမကြီးကိစ္စဟိုးနိုင်ငံကြီးကိစ္စဘေးသွားလို့သွားမယ်မသိဘေးနိုင်ငံမှာလည်းသွားလို့မရဟုတ်လားအရင်နဲ့မတူတော့ဘူးကျင်းတဲ့ချက်တဲ့ကိုငါရောက်နေတယ်ရာကုတ်လည်းအဲ့လို
တယ်အနောက်မှာဖာရောနဲ့စစ်တပ်တွေလိုက်လာအဲ့ဒီကျင်းနဲ့ကြက်တွေရောက်တဲ့အချိန်ရန်သူတွေရဲ့နှစ်ဖက်စလုံးမှာသူတို့ကိုပိတ်ထားတဲ့အချိန်မှာနမိတ်လက္ခဏာအများတန်းဖြစ်တယ်ပြောပါဦးနမိတ်လက္ခဏာဖြစ်တော့မယ်ပြောပါဦးနောက်တစ်ချိန်နမိတ်လက္ခဏာကြီးမားစွာဖြစ်မယ်တခါမှလူတွေမမြင်ဘူးသေးတဲ့နမိတ်လက္ခဏာတွေ break out ဖြစ်လိမ့်မယ်နော်ကိုဗစ်ပဲ break out ဖြစ်တာမဟုတ်ဘူး miracle တွေလည်း break out ဖြစ်လိမ့်မယ်miracle တွေတခါမှမဖြစ်ဖူးသေးတဲ့ပမာဏလောက်ကြီးမားတဲ့အရာတွေသင်မြင်ရလိမ့်မယ်ကျေးဇူးတော်ပဲပြီးခဲ့တဲ့တလောကကျမတို့ကျန်းစာကျောင်းမှာတော့စတင်ပြီးတော့ကျမတို့ miracle နဲ့ပတ်သက်ပြီးတော့ training လုပ်တယ်ကျန်းစာကျောင်းမှာ miracle တွေစတင်ပြီးတော့လက်တွေ့လုပ်ဖို့ကျောင်းသားတွေကိုနှိုးဆော်တယ်ကျောင်းသား900လောက်ကျမတို့ရှိပါတယ်အဲဒီကျောင်းသား900မှာကျမတို့အားလုံးကိုတစ်ပတ်မှာတစ်ချိန်တော့ကျမတို့အနည်းဆုံးနမိတ်လက္ခဏာတစ်ခုကိုစုတောင်းဖို့ရန်အတွက်သူတို့ကိုပြောတယ်ယုံကြည်ခြင်းရှိစွာနဲ့ဖခင်တကယ်နမိတ်လက္ခဏာလုပ်မယ်ဆိုပြီးတော့ယုံကြည်ခြင်းရှိပြီးတော့ဆူတောင်းဖို့ပြောတယ်။အဲ့ဒီမှာနမိတ်လက္ခဏာပေါင်း130ပြန်လည်ပြီးတော့ healing နေဖြစ်တဲ့အရာလွတ်မြောက်ခြင်းနေအေဝံဂေလိတရားလက်ခံခြင်းနေ130နမိတ်လက္ခဏာဖြစ်တယ်ဆိုတော့ကျွန်တော်တို့မြင်ရတယ်။ Wow! တပတ်အတွင်းမှာတပတ်အတွင်းမှာကျောင်းသားတွေနဲ့ပဲနမိတ်လက္ခဏာ130မြင်အောင်ကြည့်ပါအဲ့ဒီမှာ COVID ရောဂါကျန်းမာသွားတဲ့သူတွေလည်းပါတယ်အကယ်လို့သူတို့တော့ပြီးမှဆိုမတောင်းပေးဘူးဆိုဒီလူတွေအနာကပ်ပါဖြစ်မလဲဘယ်သူမှမသိနိုင်ဘူး130ဆိုတော့ဒါပထမဆုံးဘက်ပဲရှိသေးတယ်။နောက်အပတ်ဒီမှာလာမယ်။ဟာလေလုယ။နော်နမိတ်လက္ခဏာ900 1400တပတ်ထင်းနေပြီ။ကျမတို့ triple ရေ။နော်ကျမတို့အများကြီးဖြစ်လာမယ်လို့ယုံကြည်နေတာဖြစ်တယ်။အာမင်။အဲ့တော့ဒီအပြင်ကျမတို့ cell leader တွေလည်းသူတို့ကသူတို့နဲ့ဆက်ပြီးတော့လှူဆောင်နေတဲ့အရာတွေအမှုတော်ဆောင်တွေလည်းနမိတ်လက္ခဏာနေ့တိုင်းဖြစ်တယ်။နမိတ်လက္ခဏာမဖြစ်တဲ့နေ့ဆိုတာကိုမရှိဘူးအခု။အဲ့တော့မှာတစ်ချိန်လုံးနမိတ်လက္ခဏာဒီပဲကျမတို့ receive လုပ်နေရအဲ့ကျမကအခုစဉ်းစားတယ်နမိတ်လက္ခဏာမဂဇင်းထုတ်မလို့နော်အဲ့လိုဆိုမဂဇင်းကလအတိုင်းထုတ်မှာနမိတ်လက္ခဏာမဂဇင်းတစ်နှစ်တစ်ချိန်တော့နှိုးထားမှုတစ်ခါဖြစ်မှာမဟုတ်နော်လအတိုင်းမှာထုတ်မယ်နမိတ်လက္ခဏာမဂဇင်း hallelujah ဘာကြောင့်မလို့လဲဖခင်သခင်ကကျင်းတဲ့ချက်တဲ့ရောက်တဲ့အချိန်မှာအမြဲတမ်းကြီးမားတဲ့နမိတ်လက္ခဏာကိုလုပ်တဲ့ဖခင်ဖြစ်တယ် hallelujah သူဟာဘဒိုးမှာဣသရေလလူတွေဒုက္ခပါပဲငါမင်းတို့ဘလို့ဆက်လုပ်ပေးရမလဲမသိတော့ sorry ပါငါသားသမီးတွေမင်းတို့ဒီမှာပဲဖာရောရဲ့တက်တက်တတာတေးလိုက်တော့တေးလိုက်တော့ဆိုပြီးမပြောဘူးငါဘာလို့ပေးရမလဲဆိုပြီးတော့တွေးဝင်နေတဲ့ဖခင်လည်းမဟုတ်ဘူးသူ့မှာကြိုတင် plan ရှိပြီးသားမောရှင်မင်းရဲ့လံကိုမြှောက်လိုက် hallelujah မင်းလံကိုမြှောက်လိုက်အရှိကပင်လယ်နှစ်ချမ်းကွဲသွားမယ်ကြိုတင် plan ရှိပြီးသားမြင်မို့ပဲလို့လားကျမတို့ကဖခင်စီကနေမောရှင်လို့အတန်ကြာပြီးတော့အခုကာလမှာဘာလို့ရမလဲဆိုတာကိုပဲသိဖို့ရန်အတွက်လို့လားမင်းစသိပြီလားအခုကာလမှာဘာလို့ရမလဲဖခင်နဲ့အတူတူနမိတ်လက္ခဏာလို့ရမယ်ပြောပါဦးဖခင်နဲ့တူနမိတ်လက္ခဏာလောက်ရမယ်ကိုဗစ်ကြောင့်မလို့လူတွေဆေးကုစရာမရှိဘူးအဲ့ဒါဆိုရင်ဆူတောင်းပေးဖခင်နဲ့တူနမိတ်လက္ခဏာလောက်ပါအ
အခုဒီဘက်တွင်းမှာပဲ covid လူနာတွေပျောက်ကင်းတဲ့လူတွေများဆိုတော့ကျမတို့သတင်းကြားရတယ်ရမဂဇင်းထုတ်ရင်အတိအကျသိရမယ်နံပါတ်ဘယ်လောက်လဲဆိုတာနော်ဘယ်သူတွေလဲဆိုတာအတိအကျသိရမယ် hallelujah အဲ့တော့ကျမတို့ဖခင်သခင်ဒီဒီကာလမှာကျင်းတဲ့ချက်သေးကိုပျောက်စီတာသူဘုံပွင့်ဖို့ရန်အတွက်ဖြစ်တယ်ပြောပုံဖခင်သခင်ဘုံပွင့်ဖို့ရန်အတွက်ဖြစ်တယ်အာမင်အဲ့တော့ကျမတို့ကဒီကောင်းငင်တမန်တက်တည်နေသွားတယ်ဆိုကောင်းငင်တမန်ကြီးရဲ့တဲ့အလှလာကြိုးဆိုတာမဟုတ်ဟေးကြိုးဆိုပါတယ်ရာကုတ်ကြီးလာတာဆိုအဲ့လိုလိုလာလာကြိုးတာမဟုတ်ဟေးစာရာကြီးလာတာကြိုးဆိုပါတယ်အဲ့လိုလာတာမဟုတ်ကောင်းငင်တမန်ကြီးကျမနဲ့လာတာဘာလို့ဖို့ welfare ဝင်မိုးရန်အတွက်ဖြစ်တယ်ကောင်းငင်တမန်တက်တည်ဆိုတာက army of god ဖခင်ရဲ့စစ်သူရဲတွေဖြစ်တယ်သူတို့ကလာတာအလကားလာတာမဟုတ်ရန်သူတွေကိုတိုက်ဖို့ဖြစ်တယ်တင်းရှင်းမပိတ်ထားတဲ့ရန်သူတွေကိုတိုက်ဖို့ရန်အတွက်ဖြစ်တယ်အာမင်ဟာလေလုယာအာမင်ကျမတို့ရည်ရတကယ်စိတ်လှုပ်ရှားတဲ့အခုချိန်မှာကျမဟာတာမန်လူမဟုတ်တော့ကောင်းငင်တမန်တက်တည်နေအတူတူအလုံးလုံးရတဲ့သူဖြစ်တယ်ဂျီလူတွေအခုဒီနေ့ကြည့်ရှုနေတဲ့သူတွေစတင်ပြီးတော့ကောင်းငင်တမန်တွေကိုမြင်လာရလိမ့်မယ်တဲ့ natural eyes နဲ့ spiritual eyes နဲ့စတင်ပြီးတော့မြင်လာရမယ်သူတို့တွေရှေ့ကလည်းတက်ဖို့နမိတ်လက္ခဏာလုပ်ပေးတဲ့အရာတွေမြင်ရမယ်ကျမပြောရဲတယ်ကျမပြောရဲတယ်မိတ်ဆွေစတင်ပြီးတော့အနာယောဂတွေတွေဆူတောင်းမှာစတင်ပြီးတက်ဆူတောင်းတဲ့အခါမှာအန်အိုးပေါ်ရအနာယောဂငိမ့်တာတွေကိုသင်မြင်ရလိမ့်မယ်တဲ့အရင်တော့ကဆူတောင်းပြီးမကြမ်းပါဘူးဒါပေမဲ့အခုဆူတောင်းကြည့်ပါဘုရားခင်ဗိတ်သိက်ချင်အန်အိုးပေါ်အခုကာလမှာညှိုးလောင်းနေတာဖြစ်တယ်ဘာဖြစ်လို့လဲဆိုတော့နမိတ်လက္ခဏာဘုရားကလှုပ်ချင်လို့ဘာကြောင့်မလို့လဲဆိုတော့အဲ့ဒီကျင်းတဲ့ချက်တဲ့ရောက်တဲ့ချိန်မှာဖယားခံဘုံပွင့်ချင်လို့ဖြစ်တယ်အစတင်ပြီးတော့လှုပ်ဆောင်ပါဟာလေလုယာအစ်ကျွန်မတို့ကဒီလိုပြဿနာတွေနဲ့ကြုံတဲ့အခါမှာရဲရင်စွာနဲ့ခြေလှမ်းလှမ်းပါအဲ့တော့ယာကုပ်ကလာဘန်အိမ်ကိုပြန်မလှည့်သွားအရှိကအေးတော့လာပြီဆိုလို့ရန်သူနဲ့ကြုံရတော့မေးဆိုလို့နောက်ပြန်မလှည့်သွားပြောပါဦးငါဘယ်တော့မှနောက်ပြန်မလှည့်ငါရှေ့ဆက်သွားမယ်ငါနောက်တစ်ဆင့်ကိုသွားမယ်ပြောပါဦးနောက်တစ်ဆင့်ကိုသွားမယ်အကျမတို့ကနောက်ပြန်လှည့်ဖို့မဟုတ်ဘူးနောက်တစ်ဆင့်သွားဖို့ဒီဓမ္မရာဇဝင်စရုပ်ထဆောင်မှာလေကျမတို့ဖြစ်ပြလေးတစ်ခုတွေ့ရတယ်ဓမ္မရာဇဝင်စရုပ်ထဆောင်ခန်းကြီးခုနှစ်အငယ်3ကနေ4မှာလူနူ4ယောက်အကြောင်းကိုကျမတို့မြင်ရတယ်လူနူ4ယောက်ကနော်ဒီတို့ရှမာရီမြို့ရှမာရီမြို့ဆိုအဲ့ခေတ်ကဣသရေလနိုင်ငံရဲ့ capital ဖြစ်တယ်နော်အာတို့ရဲ့မြို့ဖြစ်တယ်အဲ့တော့တို့ကအဲ့ဒီမြို့ရဲ့တံခါးဝလေးမှာထိုင်နေတို့ရဲ့မြို့ကိုရှူရီတက်တရားဝိုင်းထားတယ်ရန်သူတွေကဝိုင်းထားတဲ့အတွက်အဲ့မြို့ကအပြင်လဲထွက်လို့မရအောင်ကုံတွယ်လို့လည်းမရအောင်ဘာမှလုပ်လို့မရတဲ့အတွက်အစာခေါင်းပါမှုတွေဖြစ်လာ။ဘလောက်ဒီအစာခေါင်းပါလဲဆိုလူတွေကကိုယ်သားသမီးတောင်ကိုပြန်ပြီးတော့တက်ပြီးစားတယ်။နော်ဒီဇတူသားစားတဲ့အရာဆိုတာအလွန်ညွန့်ရှာဖွယ်ကောင်းတဲ့အရာတရိတ်ဆန်နေတောင်မလုပ်တဲ့အလုပ်နော်။ဇတူသားကိုယ်သားသမီးကိုကိုပြန်စားတယ်ဆိုတာကတရိတ်ဆန်တောင်မလုပ်ဘူး။အရန်ရှာတယ်တရိတ်ဆန်နေမှလုပ်တဲ့အကောင်တွေတောင်မှတအားရှာ။ဒါပေမဲ့လူကအဲ့တရိတ်ဆန်တွေထပိုဆိုးသွားတယ်။အဲ့လောက်ထိကိုအစာခေါင်းပါတာအဲ့တော့သူတို့ကလည်းအနုသည်ဆိုတော့အနုသည်ဆိုတော့မြန်အောင်ကြည့်ပါနော်အနုသည်ဆိုအသားတွေကိုစားသွားတာဖြစ်တယ်သူဒီဒီ virus တစ်မျိုးကနော်သူတို့ဒီယောဂတစ်မျိုးကသူရဲ့အသားတွေကမလက်လေးတွေရှိဆိုလက်တွေတူပြီးတော့ပြတ်သွားတယ်နှာခေါင်းရှင်နှာခေါင်းပြုတ်ကျသွားတယ်နားရှင်နှရွက်ကပြုတ်ကျသွားတယ်အသားတွေကနော်ဟောင်းခေါင်းပေါက်တွေဖြစ်လာတယ်ပြောရမယ်ဆိုရင်နော်ဘလိုနည်းနဲ့မှကြည့်လို့မကောင်းတဲ့အခြေအနေတွေဖြစ်တယ်သူတို့ကလူလူတွေကလည်းပြီးတော့မြို့ထဲမှာလည်းသူတို့ကမနေရဘူးမျိုးရဲ့အဝလေးမှာတောင်းစားရတာလူတွေတနာတဲ့အရာလေးတွေကြွေးတဲ့အရာလေးတွေတောင်းစားရအဲ့တော့သူတို့ဘဝကအရင်တည်းကဆင်းရဲပြီးပြီယောဂါတွေကလည်းရှိသေးတယ်ခက်ခဲပါတယ်ဆိုမှထပ်ပြီးအစာခေါင်းပါတယ်ဆိုတော့ဟွန်းအခြေအနေကလုံးဝမဖိုင်းမှုဖြစ်တယ်နော်ကျမတို့ချို့လုံးလူတွေလည်းဒီလိုမျိုးကြုံနေရဟာခက်ခဲပါတယ်ဆိုမှထပ်ပြီးခက်ခဲဘာမှကိုမျောလင့်စရာမရှိတော့ဘူးလို့ကြုံနေရသလားဘာမှမဟုတ်လဲလို့လူတွေကိုသင်မြင်နေရသလားဒီလူလူလေးယောက်ကမျောလင့်စရာမရှိတဲ့အချိန်မှာသူတို့ဘာလုပ်တယ်လဲဘလို့ဆုံးဖြတ်တယ်လဲဆိုတော့ငါတို့ဒီမှာပဲစက်ထိုင်သေးလိမ့်မယ်ဒါပေမဲ့ငါတို့ရှူရီတက်တေသေးကိုငါတို့သွားမယ်ဆိုရင်တော့သူတို့ငါတို့တက်ရင်တက်လိမ့်မယ်ဒါပေမဲ့မတက်ရင်လဲငါတို့သူတို့ရဲ့ရှိတဲ့အစားအစာတွေငါတို့စားလို့ရတယ်အဲ့တော့ငါတို့ဒီမှာတော့မထိုင်တော့ဘူးငါတို့ခြေလှမ်းလှမ်းမယ်ပြောပါဦးခြေလှမ်းလှမ်းမယ်အာမင်အဲ့တော့နော်ဒီမယောဇဉ်စရုပ်ထဆောင်ခန်းကြီးခုနှစ်အငယ်9မှာကျမတို့စပြီးမြင်ရတယ်မိုးမလဲမိထားပြီးရှူရီတက်တို့တွားကြိုက်တက်ဦးတို့ရောက်တော့ခါအဘေသူကိုမျှမတွေ့ကြအကြောင်းမူကားရှူရီလူတို့သည်ယထာစီတရေမြင်းစီတရေများစွာသောဘိုးချေအတန်ကိုကြားစေခြင်းကထာဝရဖျားပြုတော်မူသဖြင့်ဟယ်လိုကောင်းငင်တမန်တက်တရေအတန်ကိုဖျားသခင်ကပြုတ်ပွေးတယ်သူတို့လူလူလေးယောက်ကခြေလန်းလန်းတာဒုံဒုံဒုံဆိုသူတို့ခြေလန်းလန်းတာလေးယောက်ကတော့ပြောတိပြောဖက်နေပါတကယ်တမ်းကဒီလိုဖြစ်နေကုခေဇွန်ဘီတွေလိုပုံဖြစ်ရင်ဖြစ်မှာပေါ့နော်ဟဲ့လားအဲအဲ့လိုပုံနဲ့လာတာဒါပေမဲ့အဲ့ဒီလူတွေရဲ့ခြေလန်းကိုဖခင်ကံကောင်းငင်တမန်တက်တည်ရဲ့အတန်ကိတ်တို့ဖြစ်စေတယ်တဲ့ဟာလေလုယာကောင်းငင်နဲ့မြေကြီးနဲ့တွဲပြီးတော့အလုံးလုံးတာဖြစ်တယ်အာမင်ကောင်းငင်နဲ့မြေကြီးနဲ့တွဲပြီးတော့အလုံးလုံးတဲ့ခါရန်သူတွေကကြောက်ရတယ်ရန်သူတွေကထွက်ပြေးရတယ်တဲ့
ဖယားသခင်ကလူလူလေးအောင်နဲ့ကြီးမားတဲ့အမှုကိုပြုခဲ့တာအဲ့ဒီသူတို့ဟာဖယားသခင်ရဲ့ကောင်းငင်တမန်တက်တည်းရဲ့စစ်တိုက်ပေးခြင်းကိုခံစားရတယ်ဖယားသခင်ကောင်းငင်တမန်တွေသင်နေကျမတို့စစ်တိုက်ပေးခြင်းလားကောင်းငင်ကကျမတို့ကိုကူညီခြင်းတယ်တပည့်ဘယ်နှယောက်ကအဲ့လိုယုံကြည်ခြင်းနဲ့ခြေလှမ်းလှမ်းလဲဖယားသခင်ကကိုသုံးမယ်ဆိုရယုံကြည်မှုဘယ်နှယောက်ရှိလဲဒီလူလူလေးယောက်ကဘာတွေကြုံရမယ်ဆိုတာသူတို့မသိဘူးဒါပေမဲ့သူတို့ထေချာတဲ့အရာတစ်ခုကတော့ငါတို့ဒီလိုဆက်နေလို့တော့မရတော့ဘူးအရှိမဘာကြုံရမယ်ဆိုတာသူမသိဘူးသူတို့ပြောတဲ့စကားလေးသဘောကျဒီတိုင်းနေပြီးတော့ငါတို့အသေးခံမလို့လားငါတို့မှဘာများရှုံးစရာရှိလို့လဲဒီထပ်ပို့ပြီးတော့ငါတို့ခြေလှမ်းလှမ်းလိုက်မယ်ဟာလေလုယာဒါတော့ကျွန်မရဲ့ translation ပါဒီတိုင်းနေပြီးတော့ကျမတို့တွားလို့မရတော့ဘူးအရင်လိုဆက်နေခြင်းသေးလို့လားဒီတိုင်းမဲ့ဆက်သွားမလို့လားကျမမေးခြင်းလဲဒီတိုင်းသွားရင်ရောအဆင်ပြေလာမယ်လို့အာမခံလားလူလူတွေကတော့တည်ဒီတိုင်းဆက်သွားပြီးတော့ငါတို့တည်လိုက်မယ်ဒီတိုင်းဆက်သွားရင်တော့ဆုံးရှုံးဖို့ပဲရှိလိမ့်မယ်ကျမပြောရည်ဒီတိုင်းဖယောက်မစားငတ်ဘူးဒီတိုင်းမဲ့ဆက်နေမယ်ဆိုရင်ကျမတို့ရဲ့နိုင်ငံကျမတို့ရဲ့လူမျိုးတွေကနိုးထလာဖို့ထက်ဆုံးရှုံးသွားဖို့ပဲရှိလိမ့်မယ်အဲ့ကျွန်တော်ဒီတိုင်းတော့ဆက်နေလို့မရတော့ပို့ပြီးတော့ဆာငတ်ဖို့လိုတယ်ခြေလန်းလန်းဖို့လိုတယ်တိုးပြီးတော့ဆာငတ်ခြင်းနဲ့ခြေလန်းလန်းတိုးပြီးတော့ prophet ပြရမယ်တိုးပြီးတော့ကြေညာရမယ်ဖခင်တကယ်အလိုတော်တွေတိုးပြီးတော့ကျွန်တော်တို့ကြေညာဖို့လိုတယ် hallelujah အဲ့တော့ဖခင်ကစကားပြောတယ်နော်စုကျေးဇူးတွေအသုံးပြမဲ့အချိန်ရောက်ပြီဘာမှအသုံးမပြုဘဲနဲ့မနေနဲ့ခြေလန်းလှမ်းကြည့်ပါကျိုးရပြောတယ်ဟာငါအနာယောဂတဲ့တွေဆူတောင်းပေးလို့မကြမ်းမှင်ဘယ်လိုလုပ်မလဲအဲ့ကျမပြန်ပြီးတော့သူမေးချင်တာသင်စုတောင်းပေးလိုက်လို့လူတွေကျမ်းမာသွားရင်ရောဘယ်လိုလုပ်မလဲမကျမ်းမာသွားတာဘယ်သင်သိပြီးတော့တစ်ဖက်ကနေကျမ်းမာသွားနိုင်နေဆိုတဲ့ possibility လည်းရှိနေတာပဲလေဖြစ်နိုင်ခြေဆိုတာနှစ်ဖက်စလုံးမှာရှိနေဒီလူလူလေးယောက်စဉ်းစားတယ်လို့ပေါ့ဒီတိုင်းမှာငါတို့ဆက်နေရင်သိလိမ့်မယ်ငါတို့ခြေလန်းလန်းသွားတော့ဘာများငါတို့မှာရှုံးစရာရှိမှာမို့လို့လေသင်စုတောင်းပေးလိုက်လို့ဘာများရှုံးသွားမှာရှိလို့လေမကျမ်းမာသွားရင်ဖျားသခင်လက်ထဲမှာပဲဖြစ်တယ်တယ်လို့ပေးတာမှမဟုတ်တာကျမ်းမာစီတာလေဖရာသခင်ပဲအဲ့တော့ကျမတို့ကဘာများကိုယ့်ရဲ့သက်တာတွေမှာနော်ကိုပြန်ပြီးတော့ဘုံနေဂုံနေမတ်နေစရာအကြောင်းရှိသေးလို့ကိုဘာတွေအားနာနေစရာအကြောင်းရှိသေးလို့ဘာများရှုံးသွားမှာမို့လို့ဒီလူလူလေးယောက်ရဲ့စဉ်းစားမှုဖြစ်တယ်အခုကာလမှာအဲ့လိုစဉ်းစားတက်ဖို့လုံနေပြီဘာရှုံးသွားမှာမို့လို့လဲလုံးကြည့်ရအောင်ငါတို့ဒီတက်ပို့ပြီးတော့အဆုံးရှုံးမခံနိုင်တော့ငါတို့ဒီတကောင်းမှာပဲစက်နေရင်သိဖို့သိချားတယ်ထပ်ပြီးတော့ရှုံးဖို့ပဲသိချားတယ်ထပ်ပြီးတော့ငါအရှုံးမခံနိုင်ကျုပ်လူတွေသိတယ်ဒီတိုင်းဆက်သွားရင်ပို့ဆိုးမယ်ဆိုသိတယ်မဆက်ကပဲနေပို့ဆိုးမယ်ဆိုသိကျမမလေးရှားရောက်တဲ့အခါကျမအသင်းတော်တွေကြည့်ဟာငါတို့မြန်မာအသင်းတော်တွေဒီလိုမျိုးဖျားအသုံးပြုတဲ့ဝိညာဉ်တော်နဲ့ပြည့်ဝတဲ့အသင်းတော်တွေဖြစ်လိုက်သိကောင်းမှာပဲကျမ School of Arts တော့တက်တော့ဟာဒီလိုကျန်းစာကျောင်းမျိုးဝိညာဉ်တော်နဲ့ပြည့်ဝတဲ့ကျန်းစာကျောင်းမျိုးတွေမြန်မာလူမျိုးတွေထဲမှာရှင့်သိကောင်းပါပဲကိုရိုရေဘာဖြစ်လို့မရှိတာလဲဘာဖြစ်လို့သူတို့တွေမလုပ်ကြတာလဲဟိုဆရာလက်ညှိုးထိုးဒီဆရာလက်ညှိုးထိုးကျမလုပ်တဲ့အခါဖခင်ဘာပြောလဲဆိုစာရာရေးအဲ့ဒါမင်းလုပ်ရမယ်ဒီတပို့ပြီးတော့တီးမခံနဲ့တော့ကိုတိုင်လုပ်ပါကိုတိုင်စပြီးတော့ခြေလန်းလန်းပါအဲ့ကျမလေးဆုံးပြချက်ချတယ်ဖခင်ပြောတဲ့အတိုင်းပဲဝိညာဉ်တော်နဲ့ပြည့်ဝတဲ့အသင်းတော်ဝိညာဉ်တော်နဲ့ပြည့်ဝတဲ့ကျမ်းစာကျောင်းတွေကျမအစပြုမယ်အသက်18နှစ်ပဲရှိသေးတယ်ဘာမှတော့မလုပ်တတ်ဘူးဒါပေမဲ့ဒီထက်ပိုပြီးရှုံးစရာဘာမှမရှိတော့ကျမလုပ်လိုက်ရင်အနည်းဆုံးလူတစ်ယောက်နှစ်ယောက်ပြောင်းလဲသွားမယ်မလုပ်ရင်ဘာမှဒီထက်ပိုပြီးရှုံးစရာဘာမှမရှိတော့အဲ့တော့ထပ်ပြီးရှုံးမခံနဲ့တော့နောက်တစ်ဆင့်ခြေလန်းလှမ်းပါပြောပါအောင်ထပ်ပြီးရှုံးမခံနဲ့တော့နောက်တစ်ဆင့်ခြေလန်းလှမ်းပါအာမင်အဲ့သူတို့နိုင်ငံကိုသူတို့ဟာလွတ်မြောက်ခြင်းကိုယူဆောင်လာပေးတယ်လွတ်မြောက်ခြင်းကိုယူဆောင်လာတဲ့လူတွေကြီးလိုက်တဲ့အခါမှာနှခေါင်းပဲ့နေတဲ့လူလက်ချောင်းတွေမရှိတော့တဲ့လူခုနမှပေါက်နေတဲ့လူဒီနမှအသားတွေရွဲနေတဲ့လူရိရွဲနေတဲ့လူတွေကတနိုင်ငံလုံးကိုစားစရာရဖို့ရန်အတွက်ရန်သူတွေကိုထွက်ပြေးစေတဲ့လူတွေဖြစ်လာတယ်။ hallelujah ဖခင်သခင်ကလူလူလေးယောက်ကိုသုံးနိုင်နေဆိုရင်သင်လူလူလေးယောက်ထက်တော့တာပါသေးတယ်။ရုပ်ပျက်စင်ပျက်ဖြစ်နေတဲ့လူတွေသုံးနိုင်နေတယ်ဆိုသင်အရင်ရုပ်ပျက်စင်ပျက်ဖြစ်တဲ့လူဖြစ်နေလား။လူတွေရှေ့မှာဆိုဘာမှအတရေတစည်းမှမရှိတဲ့လူဖြစ်နေလား။အမေအဲ့ဒီလူကိုလည်းဖခင်သခင်သုံးနိုင်နေဆိုတာမမေ့ပါနဲ့။
Hallelujah. တနိုင်ငံလုံးကိုအစာပိုးကျွေဝခြင်းနဲ့ပြန်လေပြီးတော့သူတို့ဟာဖြစ်စေခဲ့တယ်။ဆုံးရှုံးစရာဒီထက်ပိုပြီးဆုံးရှုံးစရာမရှိတော့ငါတို့လုပ်ပဲ။ငါတို့ဒီအတိုင်းတော့ငါတို့အရှုံးမပေးဘူး။ပြောမှငါဒီအတိုင်းတော့ငါအရှုံးမပေးဘူး။ဒီအချိန်လေးမှာငါရန်သူပြုတ်သမျှနုနေရမယ်ထဲမှာတော့ငါမပေါဘူးငါခြေလန်းတစ်ခုခုတော့ငါလှမ်းမယ်ငါဒီတိုင်းတော့ဘာမှမတိုက်ဖဲနဲ့ငါအရှုံးမပေးဘူးငါတစ်ခုခုတော့လုတ်ပြအောင်လုတ်မယ်ဘာမှမလုတ်ပဲအရှုံးပေးတာအရှုံးသမားတွေလုတ်ရဖြစ်တယ်ဘာမှမလုတ်ကြည့်ပဲနဲ့အလကားနေရင်လည်းအရှုံးပေးနေပြောပေါ့ငါအရှုံးသမားမဟုတ်ယေရှုဘာဖြစ်အောင်မြင်နေသူဖြစ်တယ်အာမင်အပြစ်တနာတွေရှိလို့အခက်ခဲတွေရှိလို့ဆိုပြီးတော့ငါမရက်ဘူးငါဒီတိုင်းအရှုံးမပေးဘူးຢາກົກລູເບຢາກົກກະຕະຄາເຕຍະລົງກ້ານງິນຕະມັນແລ້ວໂຕນະນະບັ້ນລົງນະບັ້ນລົງໃນຄາມາມາອົ້ມມະຊິນໂອລົງນານົາຊົມມາກ້ານງິນຕະມັນໂຕບາປ ્યો ວ່າແລ້ວສູລຸຊິນນົາໄນຕິນອີອະມີໂກຢາກົກຫູຍມາຂໍຢາອີທະຣີລາຫູຍຂໍຢາດີອະຈ້າງມູກາຕິນທີ່ພະຍາທະຄິນນິລະກາລູນິລະກາມິນເກດໂຕປ່ຽນຢູ່ໄນເລບີດີຕາຍນົງາອະຊົງມະເປບູນົາຊົມເຊກັນທີ່ງາနဗန်းလုံးမယ်နောက်ဆုံး second ထိငါခြေလှမ်းလှမ်းမယ်ပြောပါနောက်ဆုံး second ထိငါခြေလှမ်းလှမ်းနေမယ်အာမင်တင်မင်းအရေးလွယ်မှုသောဂျိုင်းနေသောရှောက်သွားရတော့လဲဘေးအန္တရာယ်ကိုမကြောက်ပါဒါပေမဲ့ဆွေတိလားတင်မင်းအရေးလွယ်မှုတဲ့ဂျိုင်းကိုရှောက်သွားရရင်ရက်မနေနဲ့ဆက်ရှောက်ပြောပါဆက်ရှောက်ဂျိုင်းနေမှာရက်နေတဲ့လူကတော့တကယ်တင်မင်းဝါမျိုးသွားလိမ့်မယ်အဲ့ချို့လူတွေရက်ဖို့ကြိုးစားနေဒီနားလေးမှာပဲတရေချပြီးနေတော့မယ်အဲ့အဲ့သေမင်းရဲ့ဂျိုင်းအမှဆက်နေလို့မရအောင်တကယ်သေမင်းဝါမျိုးသွားလိမ့်မယ်ဆက်လျှောက်ဆက်လျှောက်ဖယားတခင်ကာကွယ်ပေးထားတယ်ကြောက်နေလဲဆက်လျှောက်လို့စရရှိရဆက်လို့အာမင်ဖယားတခင်ကောင်းရင်တမန်တက်တယ်တင့်ကိုခေါ်ပေးနေတယ်ဒါပေမဲ့ကျမတို့ဘက်ကနေပြီးတော့ငါဆက်သွားမယ်ဒီနေရာမှာနေလေငါအတွက်ရှုံးဖို့ပဲရှိဒီနေရာမှာနေရင်ပိုဆိုးဖို့ပဲရှိငါလက်လျှော့ပြီးအရှုံးပေးလိုက်ရမယ် No I don't want that I won't give up ငါလုံးဝလက်မလျှော့ဘူးဖြစ်တယ်အာမင်ယာကုပ်လိုမျိုးစင်ပြောခံနေသူဖြစ်ပါစေလူကို၎င်းဖျားကို၎င်းမင်းကဲ့သို့ပြန်၍နိုင်လေပြီနောက်ဆုံး second ထိဆက်ပြီးတော့နဗန်းလုံးမှာပြောပါဦးနောက်ဆုံး second ထိငါဆက်သွားမယ်အာမင်သင်ကိုယ်တည်းအောင်မြင်မယ်လို့မြင်ပါသင်ကိုယ်တည်းဖျားတဲ့ဒီထဲမှာနမိတ်လက္ခဏာလုံနိုင်တာပဲလို့မြင်ပါ hallelujah ဖျားတဲ့ကျမတို့ကိုနောက်တစ်ဆင့်ကိုပို့ပေးခြင်းတယ်အခုကာလကဘယ်လိုကာလမျိုးလဲနောက်တစ်ဆင့်ကိုသွားဖို့အတွက်ကာလဖြစ်တယ် all cycle တွေကိုဖျားတဲ့က break လုပ်လိုက်ပြီးတော့ new way ထဲမှာ new wave ထဲမှာကျမတို့ကိုသွားလာစေခြင်းလဲနောက်တစ်ဆင့်ကိုကျမတို့သွားရမယ်အဲ့ရာကုတ်ကြောင်းကိုကျမခဏလေးပြန်သွားခြင်းတယ်ရာကုတ်ကကောင်းတဲ့လူတယောက်တော့မဟုတ်ပါဘူး तू ကတော့ဖျားတဲ့ तू ကလိန်တဲ့လူတယောက်ဖြစ်တယ်တာဦးအရာရဖို့တော့ तू လိန်ပြီးတော့ယူတယ်အဲ့တော့ရာကုတ်ပဲမကောင်းတာမဟုတ်အေးတော့လည်းကောင်းတဲ့လူလည်းလုံးဝမဟုတ်ပါဖျားနဲ့ပတ်သက်ပြီးတော့လည်းမစာငတ်ဘူးအဲ့တို့နှစ်ယောက်ကပြောရမယ်ဆိုကောင်းတဲ့လူတွေတော့မဟုတ်နှစ်ယောက်စလုံးကဒါပေမဲ့ယာကုပ်ရဲ့တဘာဝကဘာရှိလဲဆိုဖျားသခင်နဲ့ तू ကဘရင်ရင်ဖွဲ့ခြင်းတဲ့တဘာဝတော့ရှိတယ် तू မှာဖျားသခင်တာဦးအရာကို तू ဟာလိုချင်တယ်ဖျားနဲ့ तू ဘရင်ရင်ဖွဲ့ခြင်းတယ်ဒါကြောင့်မလို့ तू လမ်းမှာဘေဒလဆိုတဲ့အရက်ကိုရောက်တဲ့ခါမှာ तू စီလောင်းပြီးတော့မှတ်တိုင်ထူတယ်ကိုတော့ကျွန်တော်တနေ့မှာဒီနေရာကိုပြန်ရောက်ရင်ကိုရောဖို့ဘိမှန်တော့ကျွန်တော်တီဆောက်မယ်ဆေးဖို့တို့ဖို့ပေးပါမယ်ဆိုပြီးတော့ तू အမှဘရင်ရင်ဖွဲ့တယ်ဆိုတာကျမတို့တွေ့ရရာကုတ်ကအရင်ကောင်းတဲ့လူတော့မဟုတ်ပေမဲ့ဖခင်နဲ့ဗရင်ရင်ဖွဲ့ချင်တဲ့လူဖြစ်တယ်။ဒီနေ့သင်ဟာအရင်ကောင်းတဲ့လူမဟုတ်ပေမဲ့ယေရှုခရစ်တော်နဲ့ဗရင်ရင်ဖွဲ့တဲ့သူဖြစ်ဖို့လိုတယ်။အာမင်။သင်မကောင်းဘူး။ဒါပေမဲ့ယေရှုနဲ့တော့ဗရင်ရင်ဖွဲ့ဖို့လိုတယ်။အဲရာကုတ်ကဗရင်ရင်ထဲမှာသွာလာတဲ့သူ။ရာကုတ်ကဗရင်ရင်ကိုစာငတ်တဲ့လူဖြစ်တယ်။အဲဖခင်ကသူ့ကိုစေလွတ်တယ်။သွားပါနော်ပထမဦးဆုံးတော့သူလာဘန်စီမှာတင်ရတယ်ဟဲ့လားသူ့ရဲ့မကောင်းတဲ့အကျင့်တွေဖခင်ကသူ့ကိုချွတ်ပေးတယ်အဲ့ဒီကနေပြီးတော့ဖခင်ကပြန်ပြီးတော့လာဘန်စီကနေသူ့ကိုပြန်ပြီးတော့ next level ကိုခေါ်ထုတ်တဲ့အချိန်ရောက်လာတယ်ခေါ်ထုတ်တဲ့အချိန်ရောက်လာတဲ့ခါမှာသူဟာအဲ့ဒီအိမ်ကနေသူထွက်လာရတယ်ပြောမအောင်ထွက်လာဖို့လိုတယ်အာမင်လာဘန်အိမ်မှာသင်ဆက်နေရင်သင်ပန်းနိုင်ကိုသင်ဘလို့မှမရောက်နိုင်ဘူးဖြစ်တယ်နောက်တစ်ဆင့်ကိုသွားရမယ်နောက်တစ်ဆင့်ကိုသွားဖို့ရန်အတွက်ဆိုတာကနောက်တစ်ဆင့်ဘိတ်သိမ့်ခြင်းလိုတယ်နောက်တစ်ဆင့်ကိုသူတွားတဲ့အခါမှာနောက်တစ်ဆင့်ကောင်းကင်တမန်ကြီးရဲ့ပို့ဆောင်ပေးခြင်းကိုသူခံရတယ်။ဝါဟာလေလုယာ။ဟာလေလုယာမိတ်ဆွေသင်ရဲ့တတ်တာကောင်းကင်တမန်ကြီးရဲ့ next level ခေါ်ဆောင်ပေးခြင်းကိုခံရမယ်။ကောင်းကင်အကြောင်းကျွန်မဘာလို့ပြောနေလဲဆိုတော့အဲ့ဒါအစ်အမှန်မို့လို့သင်ကကောင်းကင်သားဖြစ်တယ်။တနေ့မှကောင်းကင်မှာထာဝရနေရမှာကောင်းကင်တမန်ကြီးနဲ့သင်ကကောင်းကင်မှာလည်းထာဝရတွေ့ရအောင်မှာဖြစ်တယ်။အဲ့တော့အခုကလေးကယဉ်နေထားဖို့လိုတယ်။
Amen. Pero kaung ngin taman ni ha yong chi du re twa ase khan nan win yin ni phit de. Akhu ka le ya yin ni tha bo yan twa lo de. Amen. A lo naw ta sin go twa bo yan a twa a yin lo myo aka kwe ma shi de ya kou phit lo mya do. A yin lo myo tu mya let thae ma phu phu nyet nyet che ni de ya kou phit lo mya do. Akhu chein ma do tu ha win yin tai pwe win nai ne ya kou phit la ya de. Naban long nai ne ya kou phit la ya de. Let ma lut phe ne zwe na phe ne naw song chein thi mat ta yet de ye yin ne yong chi chin shi de ya kou တို့ဖြစ်လာဖို့လို့ရယ် hello မိတ်ဆွေတင်ပြောင်းလဲဖို့တော့လို့ရယ်တာမန်အရင်လိုမျိုးပုံစံနဲ့တော့ဆက်သွားလို့မရအောင်ဘိတ်သိချင်းအစ်တထဲမှာတင်လန်းလျှောက်ဖို့အတွက်ဆုံးဖြတ်ချက်တွေခိုင်မာတဲ့လူတော့ဖြစ်ဖို့လိုအပ်တယ် hallelujah ဘယ်နည်းကဆုံးဖြတ်ချက်ခိုင်ခိုင်မာမာရှိလဲကျမတို့ရဲ့အချို့သောလူတွေကတော့ဆုံးဖြတ်ချက်အရင်ခိုင်မာတယ်ဟာငါဖရားတခင်တော့ငါရှေ့ဆက်ရှောက်မယ်ငါဖရားနဲ့ပဲဆက်သွားမယ်ဆိုရင်ဆုံးဖြတ်ချက်ရှိတယ်အဲ့ဒီအပေါ်မှာဝိညာဉ်တော်ကသူ့ကိုပို့ဆောင်ပေးတယ်ကောင်းငင်တမန်တက်တွေကသူ့ကိုပို့ဆောင်ပေးတယ်ဒါပေမဲ့မိတ်ဆွေဘက်ကနေတော့ဆုံးဖြတ်ချက်ချရတယ်လာပဲအိမ်မှာပဲတင်ဆက်နေမယ်ဆိုရင်တော့ကိုယ့်ရဲ့ဆုံးဖြတ်ချက်အတိုင်းပဲမဟာနေရဲ့ကိုတင်ရောက်လာစရာအကြောင်းမရှိအကိုဘက်ကနေတော့ခြေလက်လှမ်းဖို့တော့လို့တယ်အာမင်အဲ့တော့ကျမတို့ဘုသူ့အမြင်တွေ့ရလဲဆိုအေလိရှဲနဲ့အေလိရှဲရဲ့အသက်တာမှာလဲကျမတို့မြင်ရတယ်အေလိရှဲကအေလိယရဲ့နောက်လိုက်တယောက်ဖြစ်တယ်အေလိယကတနေ့မှကောင်းရင်သူတက်ကြွသွားတော့သူကောင်းရင်တက်ကြွသွားတဲ့အခါမှာအေလိရှဲကတက်ရောက်ထဲကြံခဲ့မယ်မိတ်ဆွေသိလားအေလိယကရန်သူတအားပေါ်တဲ့လူတယောက်ဖြစ်တယ်ရန်သူဆိုတဲ့အခါမှာဖျားကိုမကြိုက်တဲ့ဖျားကိုပုံကန်တဲ့လူတွေကအေလိယရဲ့ရန်သူတွေဖြစ်တယ်ဥပမာယေဇဗေလတို့ယေဇဗေလကအဲ့ဒီအချိန်မှာသူတို့နိုင်ငံဘယင်မဖြစ်တယ်အာဟက်မင်းရဲ့မိမဒါပေမဲ့သူကမကောင်းတဲ့နတ်ဆိုးနဲ့ပေါင်းတဲ့သူဖြစ်တယ်အဲ့တော့ယေဇဗေလအေလိယကိုတတ်ဖို့တစ်ချိန်လုံးလိုက်ရှာအေလိရှဲကတိတယ်ဣသရေလနိုင်ငံရဲ့အနာဂတ်ဟာလုံးဝမကောင်းအထူးသဖြင့်အဲ့ဒီအေလိယသွားလိုက်မယ်ဆိုပို့ဆိုးသွားတယ်။အေလိယခင်မှာအေလိယအချင်းချင်းဆုံးမတယ်မိုးတွေခေါင်းနော်တခါတဲ့အစာတွေခေါင်းပါမှုနဲ့လဲဆုံးမတယ်ပရိုဖက်ပြုတယ်နောင်တရဖို့ကြေညာတယ်ကောင်းငင်ကမီးတွေချပြတယ်အမျိုးမျိုးနမိတ်လက္ခဏာလို့ဒီကောင်းလေးမပြောင်းလဲဟေးအေလိယတော့မရှိတော့ငါတော့သွားပြီငါဘယ်လိုဆက်လုပ်မလဲအေလိရှေကသိတယ်အဲ့တော့ तू သိတယ် next season ကို तू ရောက်နေပြီနောက်တဲ့ကာလတစ်ခုကို तू ရောက်နေပြီဖြစ်တယ်အဲ့ဒီကာလမှာတော့ငါနေခဲ့လို့မရဘူးငါနေခဲ့ရင်တော့ငါဒီတိုင်းဆက်သွားရင်ရှုံးဖို့ပဲရှိရဲ့အဲ့တော့ဘာလုပ်လဲဆိုအေလိရရဲ့နောက်ကိုအေလိရှဲဟာလိုက်တယ်အဲ့သူတို့တနေရာရောက်လာတယ်ကျမနဲ့သူဖတ်စီခြင်းနဲ့ဓမ္မရဆိုသရုပ်ထဆောင်ခန်းကြီးနှစ်အငယ်၉ကနေတဆေမှာမြစ်တစ်ဖက်တို့ရောက်တော့ခါပြောပါဦးမြစ်တစ်ဖက်အဲ့ရော်ရမြစ်ဖြစ်တယ်အဲ့တော့အေလိရှဲကရော်ရမြစ်တစ်ဖက်ကမှသူမနေခဲ့ဘူးအေလိယနောက်ကိုနောက်ထပ်မြစ်တစ်ဖက်ကိုရောက်တဲ့အထိသူလိုက်တယ်။တနည်းအားဖြင့်ပြောရမယ်ဆိုရင်သူခြေလမ်းကိုဆက်ပြီးတော့လှမ်းနေစေပဲ။မရက်တက်လိုက်။တစ်ဖက်မှ तू မကြံခဲ့ဘူး။ तू ဘိတ်သိချင်ရတဲ့တလောက်တော့ तू ရနေပါပြီ။အေလိယရဲ့ဘိတ်သိချင်ရနေပြီ။ဒါပေမဲ့ तू မကြံခဲ့ဘူး။ဆက်ပြီးတော့လိုက်တယ်။ cross over လုပ်တယ်။ကျွန်မပြောမယ်ကြံခဲ့လို့မရဘူးနော်။အရင်ပုံစံနဲ့သွားလို့မရဘူးနော်။နောက်တစ်စင်းကိုသွားဖို့လိုတယ်။မြစ်တစ်ဖက်ကိုကူးဖို့လိုတယ်။ဟာလေလုယ။အဲ့တော့လည်းသူကူးပြီးတော့သူလိုက်သွားတယ်။သိတယ်ဒီချိန်တိုင်းဆက်သွားရင်တော့အချိန်နေမကောင်း။ငါတို့နိုင်ငံလည်းအချိန်နေမကောင်း။အဲ့ဒီပြင်ငါလည်းအချိန်နေမကောင်း။ဟိုမှာနော်ရေစပေလာအေလိယကိုရှိုက်လို့မရတာအလုံးငါစီရောက်လာမှာဟလား။အဲ့တော့ငါဒီနတ်ဆိုးမောင်ငါနင်ထုံးမရတော့မယ်။သူ့ကိုငါအပြစ်ဖြေရှင်းမှခြေမုံးမှငါရတော့မယ်။အဲ့တော့ဒီပုံစံနဲ့ငါဆက်နေခဲ့ရင်အရင်ဘိတ်သိမ့်ချင်းနဲ့ပဲနေရင်အေလိယတော်မှမနိုင်နဲ့ဒီအမျိုးသမီးကိုငါလည်းနိုင်မှာမဟုတ်ဘူးသော तू သိတယ်။ तू ဝိညာဉ်ရေးအခြေအနေ तू သိတယ်။မိစေတင်လဲတင်သိဖို့လိုတယ်။ကိုယ့်ရဲ့လိုအပ်ချက်ကိုသိဖို့လိုတယ်။ငါထပ်ပြီးတော့လိုသေးတယ်ဆိုတော့သိဖို့လိုတယ်။အဲ့တော့ तू မရက်တက်လိုက်ဘူး။ဆက်ပြီးတော့ခြေလက်လှမ်းပြီးတော့လိုက်လာ။မြစ်တစ်ဖက် तू ရောက်လာ။ရောက်တဲ့အခါမှာအေလိယတို့မေးတယ်။ကဲမင်းငါနဲ့မကွာမီမှာငါစီမှာတစုံတစ်ခုသောစုကိုတောင်းမှာ။အဲ့ဒီအခါမှာအေလိရှေကဘာပြောလဲဆိုကိုယ်တော်ဝိညာဉ်နှစ်ဆသောအဖို့ကိုကျွန်တော်ပေါ်မှာရှိစေပါကိုတော်ဝိညာဉ်နှစ်ဆကိုပေးပါဘာဖြစ်လို့ဝိညာဉ်နှစ်ဆတောင်းတာလဲဟာတော်တော်လေးလောဘကြီးတာပဲဟောသူတအားကိုလောဘကြီးတယ်လို့အချို့ကလည်းမြင်ကောင်းမြင်မယ်အချို့ကလည်းပိုးပိုးလွန်းတယ်လို့မြင်မယ်အချို့ကလည်းမလေသူ့ဆရာကို तू ကအထင်သေးတာလားပေါ့နော်သူ့ဆရာလောက်နေတော့မရဘူးဆိုပြီးတော့အချို့ကလည်းထင်ကောင်းထင်မယ်ဒါပေမဲ့အေလိရှေကဘာကြောင့်ဘိတ်သိမ်းနှစ်ဆကိုတောင်းလဲသိလားမိတ်ဆွေသူသိရဲ့အေလိယရဲ့အခုလက်ရှိဘိတ်သိမ်းနဲ့ယေဇဗေလကိုမနိုင်ဘူးယေဇဗေလကမှအသက်ရှိထင်ရှားရှိနေသေးပဲအေလိယလည်းထွက်ပြေးရတယ်အဲ့
ไอ้รอเอเลียရဲ့ဘိတ်သိမ့်နဲ့ तू စัจจันခဲ့မယ်ဆိုရင် तू လည်းနိုင်မှာမဟုတ်ဘူးဆိုတာ तू သိရန်သူရဲ့အင်အားအရန်ကြီးနေအဲ့ तू ပြောတယ်ကိုရောဘိတ်သိမ့်နဲ့ပဲတော့ကျွန်တော်မထားခင်းနဲ့နှစ်ဆပေးမှရမယ်ကိုရောကျွန်တော်ကဘိတ်သိမ့်နှစ်ဆပေးပါအခုလက်ရှိဘိတ်သိမ့်နဲ့ဆိုရင်တော့ရန်သူတွေကိုနိုင်မှာမဟုတ်ဘူးမိတ်ဆွေကျမတို့ next level ကိုသွားကျင်တဲ့စိတ်ရှိရမယ်အခုလက်ရှိဘိတ်သိမ့်နဲ့ဆိုရင်တော့ဒီအချိန်တွေကကြော်နိုင်မှာမဟုတ်ဒီအချိန်တွေမှာငါလူတွေကိုကောင်းကြီးဖြစ်စေမှာမဟုတ်အဲဘိတ်သိမ့်နှစ်ဆဆိုတော့နောက်တစ်ခုအတိတ်ပဲကဘာလဲဆိုတော့လုံလောက်ယုံထပ်ပိုရှန်ခြင်းလို့အတိတ်ပဲရတယ်โอเค double portion double portion ဥမာတဲ့ vitamin double gain စားတယ်ဆိုလုံလောက်သွားပြီဒါပေမဲ့ double စားတယ်ဆိုတော့ဘာလဲလုံလောက်ယုံထပ်ပိုပြီးတော့သင်ဟာရရှိခြင်းဖြစ်တယ် hallelujah အာမင်အချို့ຢာတွေကလုံလောက်ယုံနဲ့မရဘူးဟုတ်တယ်အနာရောဂါငြိမ်းခြင်းသင်ကတော့ကျန်းမာခြင်းနဲ့မှရှောက်လန်းပါတယ်တခါမှမဖျားအောင်မနာကျမဆိုမဖျားမနာနှစ်ဟိုပေါင်းများဆိုတာရှိသွားပြီဖျားတယ်ဆိုတာကနော်စေကန်းနေပါတယ်မတော်တာ9နှစ်6နှစ်ကိုရှိသွားတယ်ကိုကတော့ healing ထဲမှရှောက်လန်းတယ် divine health ဆိုရဲတဘာဝလုံးကျန်းမာခြင်းနဲ့မှရှောက်လန်းပေမဲ့ကိုလောက်ပဲမဟုတ်လုံလောက်ယုံမျှမကဘူးသူများကိုကျန်းမာစေတဲ့အထိ hallelujah ဟုတ်တယ်ကိုကတော့ကြွယ်ဝတယ်ကောင်းကြီးရန်ခံစားရတယ်ဒါပေမဲ့ကိုယ်ပဲလုံလောက်ရမကသူများကိုငွေကြေးမှာလွတ်မြောက်စေတဲ့အထိကောင်းချီးဖြစ်စေတဲ့အထိဖခင်ကင်ကောင်းချီးပေးတာပို့စာငဲ့ရမယ်ဘိတ်သိမ့်နှစ်ဆဆိုတာပြောပါအောင်လုံလောက်ယုံထက်ပိုရှန်တဲ့အထိအာမင်အကျွန်မရဲ့ဆုတောင်းချက်အဲ့ဒါဖြစ်တယ်ကျွန်မဖခင်ပြောတယ်ကိုတော့ကျွန်မကိုဘိတ်သိမ့်ပါကျွန်မသူများကိုပြန်ပြီးဘိတ်သိမ့်နိုင်တဲ့အထိကျွန်မကိုဘိတ်သိမ့်ပေးပါတာမန်မဲမဘိတ်သိမ့်ပေးနဲ့ကျွန်မနိုးထောင်းမှုကိုတည်ဆောင်တဲ့သူပဲမဟုတ်ကျွန်မနိုးထောင်းမှုတည်ဆောင်တဲ့လူတွေများစွာကိုပြန်လဲဘိတ်သိမ့်နိုင်တဲ့အထိကျွန်မကိုဘိတ်သိမ့်ပေးပါအဲ့ဒါကျွန်မရဲ့စာငတ်မှုဖြစ်တယ် double portion ဆိုရဲအတိတ်ပဲဟာလုံလောက်ယုံထပ် portion ချင်းဖြစ်တယ်အဲ့တော့အေလိယားစီကနေတောင်းတယ်ကိုတော့ကျွန်တော်ဝိညာဉ်နှစ်ဆကိုပေးပါရန်သူတွေကိုနိုင်ဖို့ရန်အတွက်သူများတွေကိုပြန်ပြီးတော့ကျွန်တော်ခွဲပေးဖို့ရန်အတွက်နောက်ပြီးတော့ double portion ပါလို့တောင်းလဲဆိုတော့ तू တည်တယ်အဲ့ဒီဘိတ်သိက်ကအေလိယားစီရပဲလားမမဟုတ်အေလိယားကရှိတာတစပဲရှိတယ်လေသူ့မှာရှိတာ तू ရှိတဲ့အရာကိုပဲ तू ပေးလို့ရတာဟုတ်ဟုတ်လားအေလိယားပေးရင်ဘာပဲပေးနိုင်မလဲသူ့မှာရှိတဲ့ဘိတ်သိက်ကိုပဲ तू ပေးလို့ရမှာနှစ်ဆ तू ကသူတော်မှမရှိတဲ့ဟာဘယ်လိုပေးမှာဒါပေမဲ့အဲ့လိရှေးသိရဲ့အဲ့ဒီဘိတ်သိက်ကအေလိယားစီရပဲလားတော့မဟုတ်ဘုရားသခင်စီရဖြစ်တယ် God can multiply ဘုရားသခင်ကတိုးပွားစေနိုင်တယ်ကျွန်မလည်းတို့ပြောအောင် God can multiply ဘုရားသခင်ကတိုးပွားစေနိုင်တယ် everything အရာခတ်သိမ်းကို multiply လုပ်နိုင်တယ်ဘုရားသခင်ကအစပေါင်းများစွာတိုးပွားစေနိုင်တယ် anointing လာအချို့လူတွေဒီနေရာလေးမှာကျေနပ်နေဒါလေးဆိုရပါပြီ no ဘုရားသခင်က multiply လုပ်နိုင်တယ်ဘုရားသခင်ဒီသင်ကိုတိုးပွားပေးနိုင်တယ်ပြောပါဦးဘုရားငါ့ကိုတိုးပွားပေးနိုင်သေးတယ်ဘုရားသခင်တိုးပွားပေးနိုင်တယ်ဆိုတော့သိတယ်ဆိုရင်ကျွန်တော်တို့တိုးပွားဖို့ရန်အတွက်စာငတ်ဖို့လိုတယ် hallelujah အဲ့တော့ तू ပြောတဲ့အခါမှာအေလိယားပြောတယ် wow မင်းကတော်တော်ခက်တဲ့ဆိုတောင်းတာပဲခဲရင်တော့ဆိုတောင်းတယ်လို့ပြောတယ်ကျန်းစာမိတ်ဆွေကျမတို့လည်းခဲရင်တဲ့ဆိုတွေတောင်းဖို့လိုတယ်ချို့လူတွေဆူတောင်းပါတယ်ဒါပေမဲ့သူတို့ဘလို့ဆူတောင်းလဲဆိုတော့လွယ်လွန်းတဲ့ຢာတွေပဲတောင်းတယ်တောင်းဖို့တော့မလိုတဲ့ຢာတွေပဲတောင်းနေကြတယ်ခက်ခဲတဲ့ຢာတွေကိုတောင်းပါဘယ်အရာကမှအလိုလိုဖြစ်လာမှာမရှိဘူးမတောင်းမဲနဲ့အလိုလိုဖြစ်လာတဲ့ຢာမရှိဘူးတောင်းကြလို့တောင်းရင်ရမယ် ask you should be given တောင်းကြလို့တောင်းရင်ရမယ်ဆိုတာပဲရှိတယ်အဲ့တော့ကျမတို့ပဲမတောင်းရင်ဘေးရမလဲရှင်းရှင်းလေးပဲဘုရားနိုင်ငံတော်ရဲ့နေရာမှာပြောပါဦးတောင်းရင်ရမယ်အဲ့တော့ကျမတို့ဘက်ကနေတောင်းရမယ်အဲ့တော့အေလိယားစီကနေအေလိရှေကတောင်းတယ်ဘိတ်သိမ့်နှစ်ဆကိုပေးပါတစ်ဆပဲတောင်းလဲရတယ်ဒါပေမဲ့သူလည်းပဲမတောင်း next level တောင်းတယ်နောက်တစ်ဆကိုသူတောင်းတယ်ရန်သူတွေကိုနိုင်ဖို့ရန်တော့တောင်းတယ်ခမောဘယ်နှယောက်ကဒီနေ့ဆက်ပြီးတောင်းမလဲရန်သူတွေနိုင်မို့ဘယ်နှယောက်ကတောင်းမလဲ new level အတွက် new level anointing နဲ့သွားဖို့လိုတယ်နေပေအစ်စ်ကိုနေပေအစ်စ်ကဘိတ်သိမ့်ခြင်းနဲ့သွားဖို့လိုတယ် hallelujah အစပြီးတော့တောင်းမှာတောင်းမှာအာမင်အဲ့လိုမျိုးပြောတဲ့အခါအေလိယားပြန်ပြောတယ်ဟုတ်ကဲ့ဒီကိစ္စခက်တဲ့ကိစ္စပဲဒါပေမဲ့မင်းငါကောင်းငင်တက်သွားတာမြင်နေဆိုရင်ရမယ်တဲ့အဲ့တော့အေလိရှေမှာတောင်းမင်ရှိသွားပြီအေလိရှေဘာလုပ်ရမလဲဆိုတော့အေလိယားတက်သွားတဲ့အရာသေချာကြည့်ရတော့မယ်ပြောပါအောင်သေချာကြည့်ရမယ်အာယုံစိုက်ရမယ်အာမင်အဲ့ချို့လူတွေကအာယုံမစိုက်ဘူးငေးတယ်ဘဝငေးလိုက်လောကကြီးကိုကြည့်လိုက်ဟိုလူပြောတာနားထောင်လိုက်ဒီလူပြောတဲ့ဝေဖန်မှုတွေကိုကြည့်လိုက်သူများကဲ့ရဲ့မှုတွေကိုနားထောင်လိုက်ကိုယ့်ရဲ့ခံစားချက်တွေကိုနားထောင်လိုက်အာယုံတွေကပက်ပက်လေးမှချာချာလေးအောင်များနေတော့ဘာဘိတ်သိမ်းမှမရလိုက်
Tine bai dai sa ngat de lu de. New level ma new anointing ne twa me lu de. Mai swe ko chuma a pe che de. This is the prophecy. The prophetic message phit de. A pe ni da ma hou bu. Chuma pyo me mai swe a yong ma mya ne tait cha ji. Phaya kin tin ko pe se chin ne a ya. Tin taung ne su ko ma ya ma chin ji. Ma ya ma chin taung. Ma ya ma chin a yong sai.พยายามกินเต็มก็เปล่าเลยไหมฮาเลลูยาไอ้ตุ๊สจีจีเนี่ยน้องสมมาพยายามกินเอลี่เอาน้องสมเชนี่ขอตัวอะไรอย่างตุ้มเนี่ยเนี่ยเนี่ยข้ามาตุ๊บาเปียวเลยน้องจิมาเนี่ยดูพัศจีเนี่ยทำไมอาจารย์สุรุธาสังขันยินเนี่ยเงี้ยสัตย์กันเนี่ยสัตว์มาทั่วทุกนู้นสั่งเลี้ยตัวจ้าสินเลยมีเอท่านเนี่ยมีเมียโน่ดีปล่อยไปทั่วทุกเนี่ยเอาดูกูเข้าขวาดเพียงเอลี่ยาดีเล็บวยอาพี่กางเงินตัวจ้าเลยเอลี่เชื่อดีจีเมียเลยงับอิตรีลายถาอิตรีลาเมียนบาร์กาหูเหตุอะไรนอกจากเอลียาโกมีเมียมีมีอวิกก็กลายเป็นนับไปสู่เลยเอาตัวจ้าตัวเอลียาวิ่งก็กลายเป็นเลยยอมเรียนนามาเยี่ยนเลยอาเมะบางอย่างเลยสุดนั่งสงเชนเดเอลียาดูเมียไรเดเมียนเนี่ยใช่มาดูบาลูไรเดสุดตัวยังวิ่งก็ชุบอยู่แต่ขาเลยนับไปสู่ไรเดเบียบาลีสุดงาวิ่งมันโลโลบุเตจ่าเลยเอลียาเยวิ่งงาบอมาจ้าลามะแต่บอกว่าเลยยงจีจิมใช่ไหมน้องสงสารกันที่ตัวเองยงจีจ้างาหยาโกยามะไอ้ชั่วลูกเรียกตาวน่าตาวน่ายามะลูกเราไม่เท่าพี่อยากให้เขาไปมาโมบะพี่อยากให้เขาไปเต็มมาโมบะงาตั้งนายมาโมบะงานายกันยิ่งยิ่งสุดต้องไปเลยเจ้ามาโมบะงาโปรเฟสชั่นเลยมาโมบะไปเลยไอ้ไม่ยงจีจิมใช่ไหมพี่อยากให้ไม่ยงจีได้ลูบ้ามาไม่ไปอู้พี่อยากให้เล็ดออกมาแต่ซ่งตัวคู่มายามะลูกไม่เท่าแน่เลยตัวเวบีเต้าในลูยงจีจิมาป่าวเต้าในลูบ้าไม่ยากสิจ้าเต้ามันเนี่ยอะไรสิเวชีเอซูซาเรียเต้าเนี่ยส่วนยงจีจิเนี่ยเต้าอเมไอ้บาลูไลเลยส่วนพอมาวิ่งงานมาจ้าลานี่วุ่นอ๋อเอลิเชียตะขาเรตัววิ่งงานตะขาเรสบไลบีพี่เลยนับเชิงกว่าอีกแล้วอ่ะพอวิ่งงานจ้าไอ้จ้าไม่จ้าไอ้น้องอ่ะอินยูเจเน่พี่อะไรมาแต่พอบอกแล้วเนี่ยยิ่งกูมองมาตัวตะขาเรยงจีจิเนี่ยตัวไอ้ยิงอ่ะฮาริอากงลงตัวสวยชุบไลที่เนี่ยชุบลูเลยไอ้ยิงบัวเลยชุบยี่บัวลูไอ้ยังไปได้เลยสิมจีบาร์เลยไอ้ยังลงเตียโคได้เลยสิมจีบาร์เลยสวยพูดชื่อมีอะไรไอ้ยังปงจันเนี่ยเตียโคลุมีอะไรจังหวะที่แพนเดมิกกาลามาตั้งยามาจังหวะพี่อาแกเอ็มลาปีเลยจังหวะยังสุดอันเจริญเพื่อจังหวะพี่อาแกจังหวะเตียโคเลยค่ะจังหวะ next level อันวันที่ผมไปว่าจังหวะเตียโคจะเดียร์ prophetic จะกับพี่สิ่งเลยจังหวะเลยที่แพนเดมิกจะเข้ามาไม่จงบูบีเลยที่กาลามาพี่อาแกบาปโยชน์เลยที่กาลามาพี่อาแกลูเรียบ direction ก็ขอด้วยจังหวะวันนี้พากันนี่เสียจังหวะน่าทำเลยกับว่า prophet จีริเสียนี่จังหวะน่าทำเลยที่เป็นจังหวะกูเรียนพี่อาแกน่าทำแล้วจังหวะพี่เรียนจังหวะเตียโคจะเดียร์ก็รู้พิจารณาอย่างพิเศษว่า next level anointing ต้องมีอยู่บ้างจังหวะยิ่งสูงขึ้นเช่นเดียร์ละแล้วจังหวะ down เนี่ยค่ะแล้วจังหวะยิ่ง next level เนี่ยพัฒนาไปเชื่อมแล้วยิ่งเช่นเดียร์สูง down เช่นแล้ว down เนี่ยตั้งยามาจังหวะพยายามแค่ไอ้แม่เทมาลาบิสก้าพิจารณาสารายไม่งงอ่ะกับว่าก้าวซ้ายนี่เตียโคเดลูเบ้ไม่งงอ่ะแลมป์ยาบีเม่ต้นเต็มเม่ไม่งงอ่ะข้อสาวเม่สุดพยายามจังหวะnext level anointing เตียโคจิมาเบบี้ဆိုပြီးကျွန်မအိမ်မက်ထဲမှာစကားပြောလာခိုးဆောင်မယ်လို့သူကပြောတယ်เนาะအဲ့တော့ဖခင်သခင်ကကျွန်မကိုအဲ့ဒီအိမ်မက်ကိုပေးလာတဲ့အခါမှာကျွန်မရဲ့တရားဟောမှုတွေမတူတော့ဘူးဖြစ်တယ်ကျွန်မတရားဟောချက်တွေမှာ revelation တွေရတာအရင်နဲ့မတူတော့ဖခင်သခင်ဖွင့်ပြချက်တွေအရင်နဲ့မတူတော့အဲ့တော့ချိုးကတော့ရည်နေကျွန်မကိုဟဟလားဟာဆရာမလည်းသူ့ကိုယ်သူအထင်ကြီးလိုက်ကျွန်မကိုကျွန်မအထင်ကြီးရမှာအဲ့ကျွန်မရုံကြည်ခြင်းဖြစ်တယ်ဒါမယုံလဲကိစ္စမရှိဘူးဒါမကျွန်မယုံတယ်ဘာဖြစ်လို့လဲဆိုကျွန်မယုံမှုအရေးကြီးတယ်အသင်ယုံကြည်သည်နေ့ညတက်နိုင်ဖြစ်စေလို့ဘုရားကပြောထားတာဖြစ်တယ်ကျွန်မယုံရင်ကျွန်မနိုင်ဖြစ်လာလိမ့်မယ်အဲ့ဒီအိမ်မက်ကိုကျွန်မယုံတယ်အဲ့ prophecy ကိုကျွန်မယုံတယ်အမေဆွေကျွန်မဘာလို့ပြောလဲဆိုလူတွေတော့မယုံရင်တော့မယုံကိုကိုကိုယုံဖို့တော့လို့ဖခင်တခင်ကိုယုံဖို့လို့ဖခင်တဲ့ကိုစကားပြောတယ်ဆိုယုံဖို့တော့လို့ဟာလေလုယာအဲ့တော့အဲလိရှဲကယုံနေတခါတည်းသူ့ရဲ့အဝတ်ဟောင်းကိုတခါတည်းချက်ပြီးတော့ဖြဲပလိုက်တခါတည်းနှစ်ပိုင်းဖြဲပလိုက်ဝိယုံဟောင်းနေချက်ပါအရင်ကပုံစံမျိုးနဲ့ဆက်သွားလို့မရတော့အရင်လိုဂုံးစင်းရိုက်လို့မရတော့ဂုံးစင်းရိုက်တယ်ဆိုတော့ဗါလေဝေးလေးလေးလေးဟိုလှုပ်လိုက်ဒီလှုပ်လိုက်နဲ့သွားနေလားမရတော့ဒီကာလမှာokay stop it ye lai do no ye lai do sa tin pi do phaya thakin bait dai chin ne ma twa phaya thakin bait dai chin ne ma twa bo lo la bi sa tin pi do next level chela lan mo lo la bi yong ji chin ne taung mo lo la bi che nya bo lo la bi chuma di ni ma
ပြောနေတဲ့အရာတွေဒီ next level ကိုဘယ်လိုသွားမလဲဆိုတဲ့အကြောင်းတွေကျွန်မပြောနေတာဖြစ်တယ်။ next level သင်သွားခြင်းနေဆိုရင်သင်ရဲ့ဝိညာဉ်ကိုချုပ်ခဲ့ဖို့လိုတယ်။ဝိညာဉ်အဟောင်းရဲ့အပေါ်မှာအသစ်ကိုဖခင်ကပေးဝတ်မှာမဟုတ်။အဟောင်းမချွတ်ရင်အသစ်ရမှာမဟုတ်။အချို့တသက်လုံးကင်ဆွဲထားတဲ့အရာတွေမချွတ်ခြင်းဘူး။အဲ့ဒီအရာတွေကမကောင်းတော့မဟုတ်ဘူး။သင်ချွတ်ရမှာအဲ့ဒီအရာတွေကမကောင်းလို့မဟုတ်ဘူးဒါပေမဲ့အဲ့ဒီအရာတွေကမလုံလောက်တော့လို့ဖြစ်တယ်အရင်တော့ကဘိတ်သိမ့်ခြင်းကမကောင်းလို့မဟုတ်ဘူးအဲ့ဒီယာဒီအတွက်အဆင်ပြေတယ်ဒါပေမဲ့အခုယာဒီအတွက်အဆင်မပြေတော့မလုံလောက်တော့ဘူးဖြစ်တယ်အဲ့တော့ကျွန်မတို့ဝိညာဉ်အသက်ကိုစာငတ်ဖို့လိုတယ်အာမင်အခုချိန်ဟာကျွန်မတို့ယုံကြည်ခြင်းနဲ့စတင်ပြီးတော့ဝိညာဉ်ဟောင်းကြီးချွတ်ရမယ့်အချိန်ရောက်တယ်နမိတ်လက္ခဏာအသက်တွေကိုအစပြောမယ့်အချိန်ရောက်နေပြီ။အာမင်။နမိတ်လက္ခဏာတွေကိုထိုင်ဆောင်ရမယ့်အချိန်မဟုတ်တော့နမိတ်လက္ခဏာတွေကိုပြုတ်တဲ့အချိန်ရောက်နေပြီ။နမိတ်လက္ခဏာတွေကဘသူတွေနဲ့ဖြစ်လဲ။ယုံကြည်တဲ့သူတွေနဲ့ဖြစ်တယ်။အေလိယလိုအေလိရှဲလိုမျိုးယုံကြည်ခြင်းနဲ့ဝိညာဉ်ကိုချက်လိုက်တဲ့လူတွေ။ယုံကြည်ခြင်းနဲ့ခြေလမ်းကိုလှမ်းတဲ့သူတွေ။လူလူလေးယောက်လိုပဲယုံကြည်ခြင်းနဲ့သွားတဲ့လူတွေ။ယုံကြည်ခြင်းနဲ့ဆုတောင်းပေးတဲ့လူ။ယုံကြည်ခြင်းနဲ့ prophet ပြုတဲ့လူတွေဖြစ်တယ်။အာမင်။အဲ့တော့အေလိယအေလိရှဲကိုပုံသက်တည်ကောင်းပြခဲ့တယ်။ယော်ဒန်မြစ်ကိုသူကဝိယုံကြီးကိုရိုက်ပြီးတော့တခါလေလှမ်းသွားတယ်လို့ပဲ။အေလိရှေကလည်းသူအိမ်ပြန်တဲ့လမ်းမှာဒီတခါတော့အေလိယမပါတော့။ဒါပေမဲ့အေလိယရဲ့ဝိယုံပါလာပြီ။အဲ့ဒီဝိယုံကိုသူတခါလေရိုက်ပြီးတော့အေလိယကိုဝယ်တဲ့ဖျားဆိုပြီးတော့ကြေညာပြီးတော့ရိုက်လိုက်တဲ့အခါအေလိယရှိတော့မှလို့ပဲနှစ်ချမ်းကွဲသွားတယ်။ဘာလဲ။ကြည့်ပါ။သက်တည်ခံချက်။အေလိယရဲ့လှုပ်တဲ့အရာတွေဟာအေလိရှေလှုပ်ဖို့ရန်အတွက်ဖြစ်လာတယ်။ပြောပါဦး။ဖျားသခင်ကနောက်တစ်ချိန်ထပ်လှုပ်ရှင်သေးတယ်။အာမင်။အသက်ရှင်မှာအခုမြင်နေရတဲ့အရာတွေဖျားလူတွေလုံနေတဲ့အရာတွေကအဲ့ဒီမှာပဲရက်သွားမှာမဟုတ်။နောက်တစ်ချိန်ဖျားသခင်လုံအောင်မယ်။ testimony ဆိုတဲ့အဓိပ္ပာယ်ကပါလေသိလား။ do it again ပြောပါအောင် do it again ။အာမင်။ testimony ဆိုတဲ့အဓိပ္ပာယ်က do it again သူ့ရဲ့နာမည်ကို do it again တတိခံပါလို့ပြောနေတဲ့အဓိပ္ပာယ်တတိခံတိုင်းမှာ do it again လို့ကျင်ညာနေရတဲ့အတူတူပဲဖြစ်တယ်။အသက်သေခံချက်တစ်ခုကြားတဲ့ကလူတယောက်ဟာသူတောင်ကျမ်းမာတယ်ဆိုငါလည်းကျမ်းမာနိုင်တာပဲ do it again ဖြစ်လာတယ် hallelujah အဲ့တော့သက်သေခံချက်တွေတင်မှာဘာဖြစ်လို့တင်ဖို့လိုလဲသက်သေခံချက်တင်ခြင်းကနောက်ထပ်လူတွေတယောက်မကောက်ဆယ်ယောက်မကောက်တယောက်မကောက်တစ်ထောင်လဲပြောင်းလဲတော့နိုင်တယ်တစ်သောင်းလဲပြောင်းလဲလာနိုင်တယ်မြန်မာတနိုင်ငံလုံးလဲပြောင်းလဲတော့နိုင်တယ်တဲ့သက်သေခံချက်တစ်ခုတည်းနဲ့ do it again do it again do it again repeat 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 တစ်ခေါက်ပြီးတစ်ခေါက်တစ်ခေါက်ပြီးတစ်ခေါက်ထပ်ပြီးတော့အဲ့ဒီနမိတ်လက္ခဏာတွေဟာဖြစ်နေအောင်မှာဖြစ်တယ် hallelujah hallelujah testify come on စတင်ပြီးတော့သက်သေခံမှာကိုယ်တိုင်သက်သေခံမှာကိုယ်တိုင်ကသက်သေခံချက်ဖြစ်ပါကိုယ်တိုင်ကလုတ်ပြသူများတွေလုတ်တဲ့အရာကိုမြင်လဲဖရာသခင်ပြောပါ do it again on me ကျွန်တော်ပေါ်မှာလဲလုတ်ပါအခုကျွန်တော်ဆရာဇော်လင်းအောင်တို့ဆရာဂျောရှွာတို့နမိတ်လက္ခဏာလို့တာမြင်တဲ့အခါအချို့တွေဟာသူတို့နဲ့ပဲဖျားလို့တာမဟုတ်ဘူးဖျားတကယ် do it again လို့သင်ကိုပြောစေချင်တာဖြစ်တယ်ပြောအောင်ကျမနဲ့တို့ do it again lord do it again with me အမေကျွန်တော်နဲ့အတူတူလုပ်ပါကျွန်တော်နဲ့အတူတူသက်သေခံမှာကျွန်တော်လည်းပဲ next level anointing နဲ့မှသွားစေချင်ဒီကာလဒီအရင်ကာလနဲ့မတူဒီကာလမှာဘိတ်သိမ့်ခြင်းလည်းမတူဖို့လိုတယ်စာငတ်ရအောင်အမေအားလုံးအတူတူကစာငတ်ရအောင်ကောင်းကင်နဲ့ပူပေါင်းပြီးအလုပ်လုပ်ရအောင်အောင်မြင်မဲ့ကာလဖြစ်တယ်ရှုံးနေမဲ့ကာလမဟုတ်ဘူးသာရဖရဲ့ဘုန်းတော်ဒီသင်ပေါ်မှာထွန်းလင်းလျက်ရှိအစုံးမှာကျမတို့နိုင်လိမ့်မယ်အစုံးမှာယေရှုခရစ်တော်ရဲ့နိုင်ငံတော်ဟာဒီမြေကြီးမှာတည်လိုက်မယ်လူတွေကြိုက်တယ်ဖြစ်စေမကြိုက်တယ်ဖြစ်စေအဲ့ဒါအဆုံးမှာဖြစ်မယ့်အရာပဲ hallelujah အားလုံးအတူတူကကျမတို့ဆက်ကပ်ရအောင်အားလုံးအတူတူကဆုတောင်းရအောင်ကျမတော့စတင်ပြီးတော့မိတ်ဆွေကိုနော်ဆုတောင်းစေခြင်းနဲ့စာငတ်စေခြင်းနဲ့ဖခင်ကကျွန်တော်ကို next level anointing ကိုပေးပါဒီကာလအတွက်လိုအပ်တဲ့ဘိတ်သိမ့်ခြင်းကိုပေးပါအားလုံးအတူတူကဆုတောင်းရအောင်